Ya va, ¿eh? ¿Qué? No, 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 Wazigan, Manogan, Tava Doda, Kadeno, Abidugu, Yaubazi Jin, Ajunga, Patama, Tudia, Tadia, Dajay, Najay, Tongjay, Miao Ong, Paya Yerana, Taya Yerana, Tanga Yerana, Yerana, Yadomaru Ni, Miva Sea Damaru Ah.You see, Yanu, let's so move you, Shiko, Buzo, whom your man shot, Kadova, Ishimbea, Kadu Ajo, Abeliva, Kadoma, Yabjishiba, Yandu Mungaba, Webadi, the Yaliva, Yatana, the Yang Avaruma, Akakade, Kinlo, Yeni, Pi, Medea.Pudeya, Neiban, Chanda, Tia Dom Yaku, Yavalu, Ishimbea. Pia, Tia, Danga dihudo, Yeranam Yadomari, Gongo, Ayom Bui, Sheko, Buzo, Pumio Malia, Godoja, the Buzo Wanda, Yerna diabanama, Gudogan, Zirana do, Jao. Yenego Zambu, Neiban Yami, Ikala, Adwenwe.May out them, may out tight, Majon them, Majon die, Majon lo jago, though. A bear liver got done by Yabish Yabba. Yandum young Ava, we bad dear liver. Piadana the young Ava, as I see thee. Ponzo, Pawazo, near Tanazo, a you wadazo. Mibazo, Dada Mizo, Siatamazo, Divizo. Pawen, Jenzo, Gonzonzo.Kiso, Seneso, Apiso, Miomuroma, Boasa, Dunkin, Lojago, the Pi, Yaldin, Yaldai, Joan, then Joan, like Joan Lojago, the Pongong, Boagong, the Atanagong, a Yuwa Dagong, Mibagong, the Migong, the Adamagong, the Bigong, Bawen Yangong, Gongs on Gong, Kick Gong, Senate Gong, Apikong, Miomurone, Boasa, Dunkin, Joan, Piazonja, Billion.Sia Kate Cho Nye Yan Nebango Limian Zam Yamau Bunain Jado Drogam Yapi Jabazi Ahmandi Di Dranina the Hat Pinsat Dila Tamadi Yami Ahmandi Di Dranina the Hat Yatta Tamadana DilaTamari Yami, Shempaya, Davido Di, Paya Yerana, Tia Yerana, Tanga Yerana, Tihudo, Kokweya, Taranago, Tongbani Dagawa, Davido Do, Kiento, Saudi Mepiedo, Dila Deka Bodogo.Saudi by Pia D. Drena, the Hayata, the Madana, Dilan, Dandugan, Gandawa, Abama, Dina, Damba, Dita. Tanarana Tangaya, Chelsea, don't need.Goza de Gritan Doya, she said, the good Borilla Zangaya Crinit. Natown, I said, Janawari, and I said, Go yet. Bodune Tangumu, Mudu, Mudaman, and say, Nashimia Subonga. Tana Hidagari, Biman Doji, a dream, seeing Jimba Bulo at door. Mizima Alentia, a Ludo, Tatama a jay, Dama the Benite.ဒီနေ့နတ်ဖင်္ဂါဆိုအစဉ်မွေးနေ့ဖြစ်တဲ့အတွက်ဒီနေ့ကမွေးနေ့အကျိုးမို့လို့နတ်ဖင်္ဂါမွေးနေ့မှာဟောမယ်တရားပါပဲเนา
မွေးနေ့ကိုအကြောင်းပြုပြီးတော့လူအစဉ်အတန်းနဲ့အခွင့်အရေးအကြောင်းကိုဦးဇင်းတို့ဟောကြားနာကြဆင်ញင်ပွားများကြအောင်ပါရှေးဥစွာမူလဓမ္မတေတကဖြစ်တော်မူသောဖုရားရှင်ရဲ့ဂုဏ်ကိုအာရုံပြုရှိခိုးကြမယ်သုံးလောကထွတ်တင်ဖုရားရှင်ဤတရားရှိခွက်ဆက်လက္ခဏာအရေးတော်တို့နှင့်ပြည့်စုံတော်မူသောခြေတော်ဆုံးကြာပါတော်ကိုအာရုံပြုပြီးတော့လက်အောက်ချီတန်းကြယဗန္တံပင်ကဇာမုဒုဒ္ဓလရာဇိကေဟိလာကေဟိတိဟိဝိကလေဟိနိရာကုလေဟိတံပံပုနေနိရူပမေယတမေဝနာထောတံသဗ္ဗလောကမိတံအတမနမမိယောနာထောချင်းလူသုံးပါတို့၏ကိုးစားရာတဆုဖြစ်တော်မူသောမြတ်စွာဘုရားသည်အဝိကလေဟိသက္ကဝလျာယာဟုလာသာသူတို့အားကဲ့သို့လျော့ဘာယွင်ယောလိုလေသည်မရှိကုန်သောနိရာကုလေဟိပါရမီတော်ရွှေဘုံတော်တို့နှိုးစောထောက်ပံ့ဖူတိုင်းအအောင်တန်လျာတန်လျာအကန့်အကွက်တို့ဖြင့်ယောရှာရှုပ်ထွေးမိန်မင်းခြင်းမရှိကုန်သောဗာဒာပင်ကစားမှုတို့ဒလရာဇိကေဟိဧဝခြေတော်အစုံကြောင်ရုံဤကွမ်းဘုံလဲစုပလဲဥသို့ချောနူပြေတန်းကြွေကမန်းလင်နူးညံတင်ဖို့အပြင်တော်၌မြင်တော်မဝထိန်လျံဘသာတရရှိဖို့ဆက်လက္ခဏာရေးတော်တို့ဖြင့်ပင်လဲတိလကေဟီဗြမဏတ်လူသုံးဘုံသူတို့နှင့်နေရုပမေယတံရွှေမျက်နာတော်လုံးရတော်နှင့်ဂုံတော်ကိုကအပထားတော်ဘဝစัจ जा ဆုံးနှပြ၌ပင်ဂုံအင်တပိုင်းတူသည်ဟုနိုင်ယုံမြနိုင်ပြန်အတူမပြူမရှိသည်အဖြစ်သောတမ္မာဘူးနေပါရမီတော်နှုတ်ပင်စော၍ရောက်တော်မူကြီးရောက်တော်မူခဲ့လေပြီသဗ္ဗလောကမဟိတံလူရောနဗ္ဗံဗြဟ္မာအစုံတတ္တဝအလုံးတို့ညောယောကောယောပူဇော်ဥခေအပေထသောအတ္တမံလောကရခိုင်ဘုံသုံးဆိုင်ဝဲနိုင်ပြန်အတုတယောင်လူမြမပြူမရှိပေထသောတဏ္ဍထံထိုလူသုံးပါတို့၏ကိုးစားရာတဆုဖြစ်တော်မူသောမြတ်စွာဘုရားကိုနမမိကျေးဇူးတော်ဟောအဖုံဘုံကိုအယောမြတ်တော်ဝံလျော၍ရှိခိုးကြောပါဤမြတ်စွာဘုရားလူအစဉ်အတန်းနဲ့အခွင့်ရေးပေါ့နော်အဲ့တော့လူတိုင်းအလုံးဟာတန်တရာခီးမှာမွေးအိုနာတိအချင်းချင်းအပမံအထက်ထက်လေပတ်ဖြစ်နေရတဲ့တန်ត្រာခီးသွားတွေထဲမှာပထမဆုံးအဆင့်အတန်းဘယ်ကစမလဲလို့ဆိုရင်မြတ်စွာဘုရားရှင်ကမနုဿတ္တဘဝတုံးလို့ပေါ့လူအဖြစ်ဖြစ်ခွင့်ကြုံခြင်းကပထမဆုံးမှတ်တမ်းဝယ်ပါတယ်နော်လူဖြစ်ဖြစ်ခွင့်ရခြင်းကိုဒုံလဘောအလွန်ခဲရင်နေရှားပါတယ်ကဲနဲ့ရှားပါတယ်ဆိုရင်အလုံးသိပါတယ်တန်ဖိုးလည်းရှိပါတယ်တကြောင်ယရနာလို့ခေါ်ပါတယ်လူအဖြစ်ကိုရလိုက်ပြီဆိုရင်ယရနာတန်းစပြီးတော့ဝင်တယ်တဲ့เนาะအဲ့ဒါဆိုတော့ဒီမှာမြတ်စွာဘုရားရှိလို့ရှိရင်ဦးဇင်းတို့ဘေးသက်ကရှောက်ရှင်တာတခုရှိကောင်းရှိပါလိမ့်မယ်ဒီပြည့်တို့သုကတိဘုံထဲမှာလူဘုံရဲ့အထက်မှာနတ်ပြည်က6ထပ်မြမပြည်က20တောင်ရှိနေတယ်မဟုတ်ဘူးလားဟဲ့လားသူတို့ကပို့ပြီးတော့မမြတ်ဘူးလားဆိုတော့ဘုရားမမြတ်ဘူးတဲ့ရုပ်တယ်မြတ်တယ်ဆိုတော့ပစ္စည်းဥစ္စာတွေပေါ်တာမပေါ်တာနဲ့မဆိုင်ဘူးတဲ့ဘုံတွေထဲမှာအမြတ်ဆုံးဘုံဆိုတာဘယ်လိုဘုံလဲဆိုရင်ဦးဇင်းတို့ဗုဒ္ဓဘာသာဝင်သူတော်စီတွေမှတ်တာဘုရားတဆူပွင့်လာလို့ရှိရဟောမယ့်တရားကတိဆောက်ပေးမယ့်တရားကကမ္မတက္ကတသမ္မာဒိဋ္ဌိနဲ့ဝိပဿနာသမ္မာဒိဋ္ဌိဒါသာဝကတွေကိုတိဆောက်ပြရမှာမေကဖလသမ္မာဒိဋ္ဌိဆိုတာကဝိပဿနာသမ္မာဒိဋ္ဌိယင့်သွားရင်အလိုလိုရောက်လာမှာเนา
Mimiu mati sama apa ne balai? Kamu takda, tama deti ne, wibadna, tama deti sro. Kamu takda tama deti sro, kane kai ecu piu apa? Kau tu kan sih, aku tu sih cendera bo. Makau tu aku tu kan sih, sihnya deh lo cendera ne sihnya ko kue biro, topia ama. Dan kamu takda mienku me, dah me. Lepas ni lupa yang tegar nabo abahwin punya yau tu abis tu, nama le nat siye ne nat chanda lo titi tada kue biara, masih tetap jumai le masih dia tu, kangkau mac chanda la kangkau kangsoye siye le lo biar biasa mingguan le, masih bu, orang kama tak ada tama deti mingguan setung ni ada jago, tu mesti siye matun dah, uzino dah tu kiri lupa maro. Lubang mana? Anak biar tak tidak. Sini ada lagi dia. Siang dah ada lagi dia. Tuhune tuh mana sih ne? Kau dia outhe mahu. Asin biar ni lagi dia. Asin ma biar ni lagi dia. Dekat dekat aku aku dah sekarang siang dah ni lagi. Dekat ni, mian ini saya bilang ngau ni lagi boleh. Balas lo. Kangkang lejar dekat mana? Asin biar. Kanzo jauh begun le lejar bising. Asin ma biar bulu. Terlalu piah piah lo. Tiada deh. Ada kamera tak ada mingguan, tama deti mingguan leh bapil leh ya, tiada. Nada apa leh? Wibadna tama deti seram, mamiara, aneza, siara, doka, zomiara, nada alu, biawa ma. Ada orang jauh hari ada ber, nabi ma, tua pih bi suluji, amewan ma koran selat lolan niara leh, masih buah leh tua pih, pihla bi suluji leh ber. Nadumi ni agak sah bila pelai dia sejauh ni juga lah. Tu terdah ngaya terangsa di belu dekamah dia di juga, mabiamu le, no. Eno mui pasin le, macam jauh ujin le, macam jauh najin le, macam jauh dia le jauh langga tenshan ni nampu le. Adi mingguan ni biaw ni le dua jauh niza, doka, nada sura buat nama mingguan ngosir lah. Di mingguan aku sedau ni, hari bungo biasa ulum so naimu, lubang mara alam tu jadi dah mana, sambil nanti kakai tuan jual sura, anissa tabori, dekwa tabori, nada tabori, macam jauh lah, tenja ni tu jauh ni, manusia dah bawa tu lubang, tantra kiri tau ma, lubangu, yau kuih yang tuan jual solusi, tu lubang sih, wen tuan bi. Ari lupungu, jauh lah re, mui fala re, luri ma, namiu nasan tap biro kue barre. Pih beli senja ma, di dia ham ke bau no, abi ma nenel lele labu yang di barre. Kudu kene ta, jauh lah re luye, kene parabi nakuso biro jauh lah re lulu, lupe namiu biar le, namiu bale. Kanaya dah yau lalu ne, kambarwi, namio sombido yau lalu. Anu tidak dah mekutu kansi ye, tu kudi lubang no, yau bi. Lubang yau deh selang lego cimbasui dah, lubang obah bangga sombia biar le. Kanga sombia biar, bangga sombia biar. Anu lubang yau bi, anu hati ni, gawat masih dah luri kalau ha, menutup dah, donglebay, jani bi, kansi lo yau nara tu jabi. Nada ka, memang kangi bela, parmi ko pa ma ma pa bulan lo tuji. Nada tahun lepas tu kau ni tapi lo tengah ni le. Nada tahun lepas tu kau ada apa ni tu? Boto pada tahun lepas, no. Biasa biasa ni tanah masih tunggu dia kala jine cium nama cium nama. Elah sih, usah lo dibeda cium ni. Cium ni sih parmi anggur dah lila. Si dia lo, kamera lo yade. Dah me, di di caca lo, biol lo, maya debu. Paramigo, baga sombia pele. Eri usah senza aman, no. Pablo sro di, mogo siara itu barawa. Minu paramidil dah siam ni negua. Ala atu sama sro di, mogo tuwa degen nale lo biora. Tu tu pele caro siara uga paramimlobu. Jangan susu jangan luli jaro. Siapa mogo siapa ya barbie ko perenai cipta. Balas barbie canggoh mati.
ပါရမီကိုဘာကအဆုံးပြပေးလဲဆိုတော့အခုဗုဒ္ဓဘာသာဒုံတပါသာနာပင်ကလာဤနဲ့ကြုံပြီးဘယ်ဘာသာဝင်မစိုးဒီခေတ်မှာလူဖြစ်နေလူမှန်သမျှတင့်မနုဿတဒုံတပါနှင့်ဗုဒ္ဓဘာသာဒုံတပါဒီနှမျိုးသရောမရှိဘူးလားဗျာရှိတယ်ဒါပေမဲ့ပါရမီရှိမရှိကိုနောက်ထပ်ဒုံတပါတစ်ခုနဲ့စစ်စစ်ကြည့်ရမယ်တဲ့နောက်ထပ်ဒုံတပါကပါဆိုတော့သဒ္ဒါတံပတ္တိဒုံတပါပါလဲသဒ္ဒါတံပတ္တိဆိုတာကိုကြုံရတဲ့သာနာကိုကြိုက်တယ်ပေါ့ဗျာနော်ကြီးညိုတယ်ကြီးညိုတဲ့သဒ္ဒါတရားရှိမရှိနေတိုင်းမှာရှိရင်ဘာဖြစ်လဲဆိုရင်ရှိရင်ပါရမီရှိတယ်မရှိရင်ပါရမီမရှိဘူးဒါကြောင့်ပါရမီကိုဘာကအဆုံးပြတ်ပေးလဲဆိုရင်ဒရာတရားကအဆုံးပြပေးတယ်။သွားပါလား။အဲကြောင့်မဟုတ်ဆရာတော်ကြီးကမင်းတို့ကသာနာကြုံလို့ယုံယုံကြည်ကြည်ဒရာတရားရှိနေပြီဆိုရင်ပါရမီနဲ့ပတ်သက်လို့စစ်ဆေးနေဖို့လိုသေးလား။မလိုတော့ဘူး။အဲ့တော့ပါရမီကိုဘာကိုစားပြုတော့ဒရာကိုစားပြုတယ်။အဲ့တော့ခုဒီပြစ်သက်ကတော့ကိုကြုံတဲ့သာနာကြီးကိုကြိုက်ကောမကြိုက်ဘူးလားဗျ။ကြိုက်ပြီဆိုရင်ဒရာတံပတ္တိဒုံတပါထက်လိုက်ရင်ဒုံလပဘယ်နှခုဖြစ်တာလဲ3ခုဖြစ်တာပြီเนาะအလုံးကိုယ့်ကိုရှောင်တက်နေဒုံလပ3ခုနဲ့ငါတို့လူဖြစ်နေကြတာအဲ့ဒီဒုံလပ3ခုတဏ္ဍာကိုကြုံလဲကြုံပြီးတော့ကြုံတဲ့တဏ္ဍာပေါ်မှာကြိုက်လဲကြိုက်ပြီးဆိုရင်တဲ့အဲ့ဒီလူအစဉ်တန်ကဂရိတ်3ခုရသွားသလိုသူ့မှာရနိုင်တဲ့အခွင့်အရေးကနှခုရှိပါတယ်သူ့မှာရနိုင်တဲ့အခွင့်အရေးကဘယ်နဲ့ဝင်တော့ရှိရောနှစ်ခုအဲ့ဒီနှစ်ခုကဘာလဲဆိုတော့စောစောကသူတော်ကောင်းတို့ဆိုသွားတယ်ဩကာသကတော်ကျိုးထဲမှာပါတဲ့အတိုင်းပါပဲကတော်ကတော့အကျိုးအားကြောင့်ဘာပြောလဲအပေလေးပါးကတုံးမစသည်မှာကကတဲ့ကိလို့ငြိမ်ချင်းအဆုံးစံသောကာလ၌မတရားဖို့တရားနိဗ္ဗာန်ကိုတရားကိုရခြင်းအတို့ချုပ်ကတော့ကတုံးမနဲ့အပေလေးပါးမှာလွတ်ချင်းရဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ခြင်းရဲ့အကျိုးဘယ်နှပါးရှိလဲ။နှစ်ပြောင်းနော်။အခွင့်အရေးဘယ်နှခုရနိုင်လဲ။တဏှာကိုကြုံပြီးတော့ကြိုက်တဲ့လူမှန်သမျှတစ်အပေလေးပါးကတ်သုံးပါးတို့မှကင်းလွတ်ခွင့်နှစ်မတရားဖို့တရားဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ခွင့်ဆိုတဲ့အခွင့်အရေးဘယ်နှခုရတော့နှစ်ခုရတယ်တဲ့။အဲ့လိုနှစ်ခုရနိုင်ဖို့ကိုမင်းတို့မှာပဋိသင်္ဍေနေတဲ့ကဗီဇမျိုးစေ့ဖြစ်နေပါပိသားပါเนาะကုသကံနဲ့လူပြေရောက်လာတဲ့ဆိုရင်အလုံးဈာဝုဒ္ဒပဲကုသလူပြေရောက်တယ်ဆိုတဲ့ကကုသကံရှိလို့ရောက်တာဆိုတော့ကုသလို့ပြောလိုက်ရင်ဘယ်ကုသမဆိုဒီနေ့တရားနာနေတဲ့ပိသက်ကြီးကုတရားနာခြင်းကုသလုပ်နေတာ ਨੇ အတူတူပါပဲဘယ်ကုသဆိုဒီကိုတရားနာဖို့ဘာဖြစ်လို့ရောက်လာတယ်လို့ထင်လဲအလိုရလာလေလို့အာနာလိုလားကာနဲ့ကြိုလိုလားသရာတရားရှိလိုလားဟုတ်တယ်ဘေကုတ္တမဆိုသရာတရားနဲ့စတယ်ဒါကြောင့်ကုတ္တရှိတယ်ဆိုတဲ့ပုဂ္ဂိုလ်မှာပထမဆုံးကသရာတရားသရာမျိုးစီလဲမပါဘူးလားပါတယ်ပြီးရင်သရာတရားဆိုတာကံနဲ့ကံဤကျိုးကိုအ ਨੇ ဆုံးယုံကြည်တာဆိုတော့ကကောင်းသောကံကိုပြုမှကောင်းကျိုးရမယ်မကောင်းသောကံကိုပြုရင်မကောင်းကျိုးတွေရနိုင်တယ်ဆိုတဲ့အသိပညာလည်းမပါဘူးလားဗျာပါတယ်ဒါကြောင့်ကုသိုလ်လိုပြောလိုက်ရင်အ ਨੇ ဆုံးအဲ့ဒီမျိုးစင်းနှစ်ခုပဲအဲ့ဒီမျိုးစင်းနှစ်ခုဆိုတာဘာလဲတရားမျိုးစင်းနဲ့ပညာမျိုးစင်းဘာမျိုးစင်းနဲ့ဘာမျိုးစင်းတို့အဲ့ဒီနှစ်ခုရှိလို့ရှိရင်ဒီနိဗ္ဗာန်ကိုမျက်မှောက်ပြုခွင့်ရပြီအပယ်လွတ်ခွင့်ကနိဗ္ဗာန်မျက်မှောက်ပြုခွင့်ကမရဘူးလားရတယ်ဟုတ်တယ်ဥစ္စာတို့မြတ်စွာဘုရားပထမဆုံးတံပရိပြမာကြီးကိုတရားဟောတော့မယ်လို့ဝန်ခံလိုက်တယ်ကသူတရားနဲ့တန်တဲ့လူရဲ့အရေးချင်းကိုတခါတည်းပြောလိုက်တယ်ဘာလဲဆိုတော့ရေသောတဝန်တော်ပမုံဇန်တုတတ္တံသောတဝန်တော်တဲ့ငါပြောတဲ့စကားကိုနားလည်နိုင်လောက်တဲ့ဉာဏ်တတ်ခံလဲပါမယ်သောတဝန်တော်ဆိုတာအတန်ကြားနိုင်တဲ့နားပါယုံနဲ့မပြီးဘူး။ဘုရားရှင်ပြောတဲ့စကားကို
ကြားယုံနေမဟုတ်ဘူးနားကိုလဲရမှာနားလဲတယ်ဆိုတဲ့ကညာမျိုးစီပါလို့ပေါ့နော်ဒါကြောင့်သောတဝန္တော်တဲ့ငါဟောတဲ့တရားကိုနားလဲနိုင်လောက်တဲ့ညာမျိုးစီလဲညာမျိုးစီပါပြီဆိုရင်ပမုံဇန်တုတ္တံတဲ့မင်းတို့မှာရှိတဲ့တရားမျိုးစီကိုထုတ်လိုက်တော့ဒီနှစ်ချက်ရှိရင်အပါရုတ္တတေသံအမတ္တတ ద్వార အဲ့လိုလူမျိုးအတွက်မတရားနိဗ္ဗာန်တကငါဖွင့်လိုက်တာပဲလို့ပြောတယ်။ဘာနဲ့ပါတော့ဉာဏ်နဲ့တရားပဲเนาะတရားလို့ပြောရင်ပါရမီလို့နားလည်ပါเนาะတရားလို့ပြောရင်မှာတော့နားရင်းလို့လည်းအကလုံးသိပါတယ်အခုလည်းပဲတဏ္ဍာနဲ့ကြုံနေတဲ့လူတွေရှိပဲကြုံတိုင်းကြိုက်တာမှမဟုတ်ဘူးねเนาะအဲ့တော့ဘယ်လောက်ကြိုက်တယ်လဲပေါ့ငါမှပါရမီတွေဘယ်လောက်ရှင်းတယ်လဲဆိုလို့ရှိရင်တော့အဲကြုံတဲ့တဏ္ဍာကိုကြိုက်တယ်ဖြင့်ဘုရားဟောတဲ့တရားတော်တွေပေါ်မှာဘလောက်သဘောပေါက်နားလည်နိုင်တဲ့ဉာဏ်စွမ်းရှိတယ်လေဒီတရားပညာနှစ်ခုနဲ့ပဲတန်ရမှာเนาะအဲ့ဒီနှစ်ခုမှာတရားတရားဆိုတာဥစ္စာပိသက်သိပါတယ်ယရဏ၃ပါးရဲ့ကံနဲ့ကာယအကျိုးကိုယုံတာမြတ်စွာဘုရားအဆုံးအမတော်စကား၃ခွေဟာအလုံးရနေပါတယ်မကောင်းမှုရှောင်ကောင်းမှုဆောင်ပြူအောင်စိတ်ကိုအဲ့ဒါလေးကဘဝထဲမှာလက်တွေ့အသုံးချခြင်းမကောင်းမှုရှောင်တာနဲ့ကောင်းမှုဆောင်တာကိုတရားကအလုပ်လုပ်နေတရားဆိုတာဘာလဲတရားတရားဟာတရားတရားမိမိတဏ္ဍာမှာအကောင့်တွေပေါ်လာတယ်ဆိုတာဘယ်ဟာလဲလို့ဆိုရင်မကောင်းမှုလို့ပြောတာနဲ့ရှောင်စရာကောင်းမှုလို့ပြောတာနဲ့ဆောင်စရာလို့လက်ခံလာပြီဆိုရင်လက်ခံတဲ့အတိုင်းလဲလိုက်နာလာပြီဆိုရင်အဲ့ဒီဘက်ကိုဘာပြောလဲတရားတရားအာကောင်းတာမကောင်းတာကောင်းနေတရားတရားကောင်းရင်မကောင်းမှုကိုရှောင်ကောင်းမှုကိုဆောင်ခြင်းရောက်ပင်လင်းတဲ့အပေဒုက္ခတိမကြရောက်တော့ဘူးပါတယ်လေအပေဒုက္ခတိမကောင်းမှုတွေဟာအနည်းဆုံးပဏ္ဍိပါဒသုတ္တကိုတန်ရှင်းမှရှောင်တဲ့အတွက်ကြောင့်ကတ်သုံးပါးရဲ့ကတထန္တရကတ်လို့ခေါ်တဲ့လက်နဲ့ဘေးဒဏ်မျိုးနဲ့သိရခြင်းရောဂန္တရကတ်လို့ခေါ်တဲ့အနာရောဂါဘေးနှိမ့်ဆက်ပြီးတော့ဒုက္ခရောက်အောင်ခြင်းစရာမရှိသလိုနော်အတ္တနရဏဝရမဏိသူမြတ်ပစ္စည်းကိုမဖြတ်မစည်းစောင့်ရှောက်ပေးခြင်းဖြင့်ဒုတ်ပိတ်ခန္ဓာကတ်လို့ခေါ်တယ်။ဟလာငတ်မခောင်းပါခြင်းကတ်လေမဆိုင်တော်တဲ့အတွက်ကတ်ကြီးသုံးမှလည်းမလုပ်ဘူးလားဗျာ။ကတ်ကြီးသုံးမှကလက်တော်တဲ့သူမှကောင်းမှုအစိမ့်နကံဆိုတာတရဏဂုံစောက်တည်တဲ့ကုသိုလ်ပဲ။အမြဲတမ်းဖျားတရားတန်ခါတစ်ခုခုကိုအမှတ်ရနေဘာဖြစ်လဲ။အစိမ့်နကံအဲ့ဒီအစိမ့်နကံခိုင်သားပြီဆိုရင်ဒီဘက်ကိုအပဲမကြတော့ဘူးတော့ကတ်သုံးမှလွတ်ခွင်ကောအပယ်လွတ်ခွင်ကောမရဘူးလားအဲ့တော့ဒီပထမပိုင်းအကျိုးဖြစ်တဲ့အပယ်နဲ့ကတ်သုံးမှလွတ်ခွင်ကိုဘသူကဆောင်ရွက်ပေးမလဲဆိုရင်သရတရားကဆောင်ရွက်ဘသူကဆောင်ရွက်ပြင်နော်အဲ့သရတရားကိုပေါ်လောက်အောင်ပေါ်ပေါက်လောက်အောင်ဖော်နိုင်တာနဲ့ဒီအကျိုးရလားမရဘူးလားရတယ်ဒါပထမဆုံးရမယ်အကျိုးအခုနောက်ထပ်တစ်ပိုင်းကပါလဲဆိုတော့မဉ္ဇဏ်ဖုန်ညာဖြင့်နိဗ္ဗာန်မျက်မှောက်ပြုဖို့မဉ္ဇဏ်ဖုန်ညာနဲ့နိဗ္ဗာန်မျက်မှောက်ပြုဖို့ကိုတော့သရတရားကတိုက်ရိုက်မလုပ်ပေးနိုင်ဘူးမစွမ်းနိုင်ဘူးဘာလို့ဆိုတော့နိဗ္ဗာန်ကိုသရနဲ့မြင်လို့မရဘူးကြည်ညိုစိတ်နဲ့မြင်လို့လည်းမရဘူးဘာလဲတော့နိဗ္ဗာန်ဘာနာလကုတ္တသင်္ခန္တံမကဖလာနာမာရမနာဘူတံဆိုတဲ့အတိုင်းမဉ္ဇဏ်ဖုန်ညာနဲ့သာအာယုံပြုလို့ရတာအဲ့ဒါဆိုတော့ဒါတရားရဲ့အလုပ်မဟုတ်ဘူး။ဘာသူရဲ့အလုပ်လဲ။ပညာရဲ့အလုပ်။ဘာရဲ့အလုပ်တော့အဲ့တော့အဲ့ဒီအခွင့်အရေးတိရနိုင်မရနိုင်ဘူးဆိုတာလည်းပဲတဲ့။ဘုရားရှင်ကဒေါနဘာနဲ့ဆက်တိုင်းပါအောင်။အခုဒေါနဘာဘယ်နှခုရလဲ။သုံးခုမြောက်ဒေါနဘာကတဏ္ဍာတံပတ္တိဒေါနဘာ။တရားတရားပြည့်စုံတဲ့တရားတရားနဲ့ယရဏ၃ပါးကံကံအီကျိုးတို့ကိုယုံကြည်တဲ့အစ်စ်မဲ့ဆိုရင်အဲကိုရနိုင်တဲ့အခွင့်အရေးနှမျိုးတည်းကဘာဝသာဘယ်နှမျိုးလာရမလဲအပယ်၄ပါးကတ်၃ပါးတော့မှကင်းလို့ခွင့်ဆိုတဲ့အခွင့်အရေးသာရမယ်တလောင်းနဲ့နိဗ္ဗာန်မျက်မှောက်ပြုခွင့်မရသေးဘူးနိဗ္ဗာန်မျက်မှောက်ပြုခွင့်ရှိမရှိတတိယအဖြစ်ဉာဏ်မျိုးစီရင့်မရင်ဆိုရင်နောက်ထပ်ဒုံတစ်ပါးတစ်ခုနဲ့စစ်ဆေးကြည့်ပါနောက်ထပ်ဒုံတစ်ပါးတစ်ခုကပါလေတော့ပပ္ပစီတာတုံလပါရတယ်ပါတယ်လေ
ပပ္ပစိတာတဲ့ပပ္ပစိတာဆိုတဲ့ပါဠိစကားလေးကဝိနည်းဒေသနာတော်မှာရှင်ယဟန်လို့ခေါ်တယ်ဝိနည်းမှာတော့ဘာလို့ရှင်ယဟန်ကိုပပ္ပစိတာလို့ခေါ်တယ်သုတ်တန်ဒေသနာတော်မှာတော့ပပ္ပစိတာကရှင်ယဟန်ကိုပြောတာမဟုတ်ဘူးတဏှာနဲ့ကြုံပြီးတော့ကြိုက်တဲ့ပုဂ္ဂိုလ်တွေဟာတန္တနာဝတ္ထုခါမှာလွတ်မြောက်ရာနိဗ္ဗာန်တိရည်မှန်းချက်ထားတဲ့ပုဂ္ဂိုလ်ကိုပပ္ပစိတာလို့ခေါ်တယ်တို့ကြောက်ကြတော့နိဗ္ဗာန်တာပစ္စယဟောတုကိုတကယ်ခံယူတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်တော့ပပ္ပစိတာအဲ့ဒါဆိုရင်ရှင်ဖြစ်စေယဟန်ဖြစ်စေလူဖြစ်စေယောက်ျားဖြစ်စေမိန်းမဖြစ်စေနိဗ္ဗာန်အထိရည်မှန်းချက်ထားပြီဆိုရင်သူဘာဖြစ်လဲပပ္ပစိတာအတုံးလဘဖြစ်လားမဖြစ်ဘူးလားလည်းပပ္ပစိတာဓမ္မစကြာမှာပပ္ပစိတေနာဆိုတဲ့တုတ်တန်လာပပ္ပစိတာပုဂ္ဂိုလ်ဘခုတ်ကိုဆရာတော်ကြီးများအနေရောစနာကဒါကပပ္ပစိတေနာတဲ့ဘဝဝတ်ပောင်အလွတ်ရှောင်၍ကျွတ်အောင်ရည်မှန်းထွက်ရလန်းကိုရှာမိသူသည်ဆိုတော့တန်ត្រာဝတ္တခမှာလွတ်မြောက်ရာနိဗ္ဗာန်ကိုရည်မှန်းသူမှန်သမျှပါလေပပ္ပစိတာတဲ့လွတ်ဆိုတော့ဒီပိသက်ကရောအတ္တိတိရည်မှန်းလားဘုန်းကြီးတွေကနိဗ္ဗာန်တပည့်စီရောဟောတုချံပေးလို့ရောင်ရောင်မှမှဆိုတာလားတကယ်နိဗ္ဗာန်ကိုရည်မှန်းတာလားတော်တယ်ဟိုပမာပိတာတယ်ဟိုမျက်နှာပြောင်းတိုက်ပြီးတော့ဟိုပြောင်းပြောရတာဟာတော့ကျွတ်လူပြောပဲရှိတာဆိုတော့เนาะနိဗ္ဗာန်ကိုရည်မှန်းတာပါတဲ့ဥစဉ်ကတကောကြီးဖျားကြီးတွေကိုသွားကြည့်ပါတယ်ဒီမှာလည်းပဲတကောကြီးဖျားကြီးတွေရှိပါတယ်သွားကြည့်ပါဒီနေ့လာသွားကြည့်ကပ်ပါရန်ကုန်မှာတော့ရွှေကုံတို့ပါတယ်ရှိပါတယ်စုလီတို့မန္တလေးမှာလည်းမာမြတ်မှုကြီးရှိပါတယ်အသွားတော်ကလူတွေဟာဘုရားဖို့သွားကြတာပါပဲရန်ကုန်သားတွေရွှေကုံကိုဘာလို့ဖို့သွားတယ်လို့ဘုရားဖို့သွားတာပဲဒီကတောင်ကလူတွေကဒီမျိုးတွေကဘာဖျားလဲရှင်သာတော်ဘုရားကိုသွားတော့သွားတော်ကတော့ဘာသွားတာလဲဆိုရင်ဘုရားဖို့သွားတာပဲဒီမဲ့တော့မသိဘူးဗျာရန်ကုန်ကတော့ဟိုပေါ်လဲရောက်ရောဖះအလွဲသုံးစားလောက်ခံလိုက်ရတာပဲဗျာဘာဖြစ်လို့ဆိုတော့ဘသူမှဖះဆိုတာမရှိတော့ဘူးတို့အာရုံတွေပဲတနင်္ဂနွေသားကတနင်္ဂနွေဂျိုတိုင်းရှိရဟုတ်သွားဂျိုတက်ကိုပူဇော်အဲ့ကိုမှကြမ်းမာပါလိချမ်းပါလာပါလိစီပွားတက်ရပါလိဒီကအာမနာလျှောက်ပါတောင်းတော့တာပဲဗျာအဲ့ကြတော့ဗုဒ္ဓဘာသာဖြစ်သေးလားအဲ့တော့ဖះကအဲ့ဒီစီပွားပြအသုံးချခံရတာတကယ်ကြီးညိုတာကဘာကြီးညိုရတော့ဂျိုကိုကြီးညိုတာပဲဗုဒ္ဓဘာသာအများကြီးကဂျိုးကြီးညိုးနေလို့လေဒီနိုင်ငံဂျိုးမွေးနေလို့ထင်တာပဲဆိုကြတော့เนาะအဲအဲ့ဒီလိုစိပွားဖြစ်မဟုတ်ဘဲနဲ့တကယ်ကိုတန်ត្រာဝဒုက္ခကလွတ်မြောက်ဖို့ဆိုတာကိုရည်မှန်းပြီဆိုလို့ရှိရင်เนาะစိရုထမြောက်တုံလဘဖြစ်တယ်ဗါလဲပပ္ပစိတာတုံလဘရလားမရလားရတယ်တလားဆိုရင်ကိုမစိုးတော့ဘူးဒါတက်ကတော့ဆိုရင်ဒါ grade 4ပဲ grade ဘယ်နှခုရသွားတော့4ခုရသွား၏ဘာလို့လဲတန္တရာဝဒုက္ခမှာလွတ်မြောက်ညာကိုရည်မှန်းတတ်လို့သိကြပါလိုက်နော်သိကြပြီဆိုရင်တော့တဲ့နောက်ထပ်တုံ့ဘာတစ်ခုကဗမာပြည်မှာပြောတာလားဥစဉ်အားနာပါတယ်သတ္တမသဝနာအတိတုံ့ဘာတဲ့နော်သတ္တမသဝနာအဲသုဒ္ဓကောင်တရားကိုနာဖို့ကအတိတုံ့ဘာအတော်ခဲရင်နဲ့အတော်ရခဲတယ်လို့သူတို့ပြောတာသူတို့ဆိုတော့ဒီဘာမှပြီးမှတရားဖို့တွေတော့ထူတက်နေတာလူတွေကလည်းအာနာပါနာတော့ဖြစ်စေစိတ်ပါလက်ပါဖြစ်စေတနည်းနဲ့မနာရောမနာဘူးလားအဲ့တော့တရားနာဖို့သူတော်ကောင်းတရားနာဖို့ခဲရဲနေဆိုတာဟုတ်ကောဟဲ့လားလို့တို့တွက်เสียရှိပါတယ်เนาะတကယ်တော့ဒီမှာတတ္တမသဝနာဆိုတာအခုနစရုထမြောက်တုံလပဖြစ်တယ်ပပ္ပစိတတုံလပတန်ត្រဝဒုက္ခမှာလူမြောက်ရွာကိုရည်မှန်းရိုးမှန်းရင်နားမယ်တရားလည်းအခုလိုတာတုခေါ်ပြီးတော့ကုသိုလ်ရတယ်ဆိုတဲ့တရားမျိုးမဟုတ်ဘူးတပ္ပညုဘုရားတဆူပွန့်ပွန့်လာတာလည်းခင်ဗျားတို့ကုသိုလ်ရဖို့မဟုတ်ဘူးဘာလို့ဖို့လဲမဖို့နိဗ္ဗာန်ကိုရဖို့ပဲအပယ်လွတ်ဖို့ဆိုတာဒီပင်လင်တပ္ပညုဘုရားရှင်တို့ရဲ့အဓိကရည်မှန်းချက်မဟုတ်ဘူးဘာလို့လဲဆိုတော့အပယ်လွတ်ဖို့ဆိုတာတပ္ပညုဘုရားရှင်တွေမပွင့်လည်းပဲကမ္မတက္ကဒသမာဓိတိရှိတော့မကောင်းမှုရှာကောင်းမှုဆောင်ရင်အဘဒုက္ခတိလွတ်ခွင့်မရဘူးလားတကယ်သာနာကြုံရနှက်ခွင့်အစစ်ကပါလေအဲနိဗ္ဗာန်ကိုမျက်မှောက်ပြုဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဆိုရင်ဒီမှာတတ္တမနာ
တတ္တမလို့ဆိုတာကအဲ့ဒီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့တတိယပြောမယ်ဆိုရင်တော့တရားအထုတ်နည်းဖြစ်တဲ့တတိပဋ္ဌာန်တရားမျိုးကိုလေ့လာမှတ်သားနာယူပြီးတော့ဘာလို့ရအောင်နော်ကျင့်သုံးမှာတော့ပါလားဘာကိုရနိုင်နော်နိဗ္ဗာန်ကိုရနိုင်တယ်ဟုတ်တယ်ဧကံတော့အယံဘိက္ခွေမေကောတတ္တနာဝိတုဒ္ဓိယတရားဝရေကိလေသာစင်ကြယ်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုရင်အယံဒီတတိပဋ္ဌာန်၄ပါးဒီဧကံတော့တချောင်းသီးသောခီးပဲတခြားနိလန်ရှိသေးလားမရှိပါဘူးလို့ပြောပြဒီမှာတတ္တမသဝနသည်ဘာကိုတရားဆိုတဲ့သူတော်ကောင်းတရားဆိုတာဘယ်လိုသူတော်ကောင်းတရားလဲဆိုရင်တော့သရုတ်ထဒုံတပဖြစ်တယ်ဗာလဲပပ္ပစီတာဆိုတဲ့ဒုံတပကိုအထောက်အကူဖြစ်စေသောဝတ္တန္တရာဝတ္တုကမှာလွတ်မြောက်ရနိဗ္ဗာန်ကိုတည့်ရအထောက်အကူဖြစ်စေသောဗာတရားပြောမလဲတတိပဋ္ဌာန်တရားဗာတရားလဲအဲ့ဒါသာနာကြုံကြိုးနှက်ရှင်ဒီလိုတရားလေးနားလိုက်တာတုခေါ်လိုက်လေးနဲ့မရဘူးတတိပဋ္ဌာန်တရားကိုလေ့လာပွားများပြီးတော့ဘာလို့အောင်နော်အထောက်ရမယ်အဲ့လို့ဆိုရင်တော့တတ္တမသဝနာအတိတုလဘံသူတော်ကောင်းတရားကိုနားခြင်းဆိုတော့ပင်စမမြောက်ဒုံလဘရောမရဘူးလားဗျာရတယ်ဆိုတော့ဒီပိသံလည်းပဲဘာပဲပြောပြောရိတ်တာတွေဘာတွေတော့ပေါ်နေတဲ့နိုင်ငံမှာဒီတတိပဋ္ဌာန်တရားတွေဘာကြီးလဲနာယူခြင်းပွားများခြင်းမလိုဘူးလားဗျာလွတ်တယ်ဆိုရင်ဒုံလဘဘယ်နှခုရတော့၅ခုရတယ်ဒုံလဘဘယ်နှခုရတော့၅ခုရတယ်ဒါ grade 5ပဲတိတက်ပို့ပြီးတော့ grade မရှိတော့ဘူးသာနာနာကြောင့်လူစင်တာဟာ grade ဘယ်နှခုရှိမလဲ၅ခုနောက်ဆုံးတတ္တမသဝနာအတိလောဘဆိုတဲ့အဆင့်ရောက်သွားပြီဆိုရင်အမြင့်ဆုံးအဆင့်တန်းရောက်ပြီအမြင့်ဆုံးအဆင့်တန်းရောက်တဲ့ပုဂ္ဂိုလ်ဟာအမြင့်ဆုံးအခွင့်အရေးကိုလည်းရနိုင်တယ်ဘာလို့ရနိုင်နော်အမြင့်ဆုံးအခွင့်အရေးကိုလည်းရနိုင်တယ်အဲ့ဒါပါလဲဆိုရင်နိဗ္ဗာန်ကိုမျက်မှောက်ပြုခဲ့မယ်ပါလဲနိဗ္ဗာန်ကိုမျက်မှောက်ပြုခဲ့စသောကတတိယဒုံတစ်ပါးဖြစ်တဲ့သရတံပတိလောက်ဆိုရင်အပယ်လွတ်ခွင့်ရပြီเนาะအဲဥစဉ်တို့အခွင့်အရေးကအပယ်လွတ်ခွင့်နဲ့နိဗ္ဗာန်ရောက်ခွင့်ဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်တော့အပယ်လွတ်ရေးနဲ့တန်ត្រာလွတ်ရေးပဲဘာလွတ်ရေးနဲ့ဘာလွတ်ရေးတော့အပယ်လူရေးကတရားတရားပြီးပြင်အပယ်လွတ်တယ်တန်ត្រာလူရေးကတော့နိဗ္ဗာန်မျက်မှောက်ပြုဖို့ဆိုရင်ပညာတရားပြီးပြရမယ်ဗာတရားပြီးပြရနော်အဲ့တော့ဥစဉ်တို့မွေးရပါမျိုးစီတရားမျိုးစီနဲ့ပညာမျိုးစီနှစ်ခုရှိတဲ့နေရာမှာတရားမျိုးစီရဲ့အလောက်ကပါလေယရဏသုံးဒံပစ္စုပန်နဲ့ကံကာယီအကျိုးမြတ်လို့မှန်စွာယုံကြည်တတ်သောတရားတရားလို့ဆိုတဲ့အတိုင်းယရဏသုံးပါးကိုယုံကြည်တာကံနဲ့ကံဤကျိုးကိုယုံကြည်ပြီးတော့မကောင်းမှုရှာကောင်းမှုဆောင်ပြီးတော့ကျင့်တာအဲ့ဒီအလုပ်တွေကိုကြည့်လိုက်ရင်ယရဏသုံးပါးဆိုတာကိုယ်ခန္ဓာရဲ့ပြင်မဲ့မှာပဲဖះကလည်းခန္ဓာကိုယ်အပြင်မဲ့မှာပဲတရားကလည်းအပြင်မဲ့မှာပဲနာကျရတာပါပဲเนาะတန်ခါးတွေကလည်းအပြင်မဲ့မှာပဲရှိခိုးပူဇော်လူတန်းလောက်ရတာပဲဟုတ်တယ်နော်အဲ့ဒါဒါနကုသိုလ်တကယ်လို့သီလကုသိုလ်တရားတရားရှိလို့မကောင်းမှုရှောင်ဖြစ်နေသီလကုသိုလ်ကိုလုပ်မယ်ဆိုရင်လေသူ့အသက်ကိုတတ်ခြင်းသူ့ဇာကိုကိုးခြင်းစတဲ့ခန္ဓာကိုယ်အပြင်မဲ့မှာရှိတာတွေကိုရှောင်ကျင်ရတာပဲသိပါလားအစိုးရကတရားတရားတရားမျိုးစိဆိုတာခန္ဓာကိုယ်ရဲ့အပြင်ဘက်မှာစိုက်ပျိုးရတဲ့မျိုးစိဘယ်မှာစိုက်ပျိုးရတဲ့မျိုးလို့ခန္ဓာကိုယ်ရဲ့အပြင်မဲ့မှာစိုက်ပျိုးရတာမျိုးစိဖြစ်လို့ရရှိတဲ့အကျိုးကလည်းခန္ဓာကိုယ်ရဲ့အပြင်ဘက်မှာလောကနဲ့ဆက်ဆံတဲ့အခါမှာကြုံတွေ့ရတဲ့ဆိုတာပြောတယ်လက်နဲ့ပေးတံသင်ရောက်ရှင်းဆိုတဲ့တထန္တရကတ်အနာယောဂနှိစ္စရှင်းဆိုတဲ့ယောဂန္တရကတ်အစိုင်းစံငတ်မကောင်းပါခြင်းဆိုတဲ့ဒုပိတ်ခန္ဓာကတ်ဆိုတဲ့ကတ်ကြီး၃ပါး ਨੇ အပြင်မှာတန်တရာကြီးမဆုံးကဲ့လို့ချွတ်ချော်တိမ့်ပိုင်ကြောက်ရတတ်တဲ့အပယ်၄ပါးအဲ့ဒီကလွတ်ခွင့်ရတယ်ဆိုတော့အပြင်အန္တရာယ်တွေကင်းလွတ်ခွင့်ရတာပါကိလခွင့်ရတာထပ်ပြောလိုက်မယ်တရားတရားဆိုတာအပြင်မှာဆက်ပြရတယ်ရရှိတဲ့အကျိုးကကတ်သုံးပါအပယ်၄ပါးစတဲ့အပြင်နဲ့ဆက်တွေ့တယ်ဘေးအန္တရာယ်ဆင်းရဲဒုက္ခတွေကိလခွင့်ရပါတယ်နောက်တစ်ခုကဘာတော့ပညာတရားဘာတရားတော့ပညာတရားရဲ့အလုတ်ကဦးဇင်းတို့ဗုဒ္ဓဘာသာတွေရပြီးသားကိုယ့်ကိုဆက်ဆက်ပြီးတော့ယူတောင်းလို့เนาะဘုရားပဒတွေကိုဘုရားပြောပေးထားတဲ့တာဝန်က
Magamu Shaoye, Gamu Shaoye, Pua, Seku Taye, Didawan, Toya. Uzen Kanakana Pure, Do Dawan, Ye Doma, Asikata, Nambaloro, Asilo Pure, Dapia Pure, Do Dawan. Aitema, Magamu Shaone, Gamu Sango, the Daha Tansone. Magamu Shaone, Gamu Sango, Budua Tansonaro. ตระท่านสอนน่ะส่วนปัญญาไอ้อลุกะปาจันทร์น้อส่วนผิวอ่อนสึกโกท้าบ่เว้ยผิวอ่อนสึกโกท้าบ่ส่วนไอ้สิทธิ์เนี่ยขณะไอ้อเปญแม่มาสิดาบ่ปูบ่าတော့ขณะไอ้อตื้นแม่มาสะยาเว้ยเนาะเอ้อแล้วพระพุทธบาตรนี่นึกดองจูนบิทีมาเยเตียเตียช่ากูมาตรีเนาะย่าได้บ่ล่ะย่าได้ เออจังนึกส่องในปัตติพุทธบาตรเนี่ยตาได้บาตาไม่ใช่เออเตยุส่องในปัตติเนี่ยแหละกูสกาเนี่ยกูไม่ญีสงฉัตตุลัณณะพุทธบาตรบาเว้ยเนาะนึกส่องตาได้เตยุส่องฉาได้ด้วยจังยาได้อยู่เลยเนเนกว่าบาเลยถ้าว่าปัญญาမျိုးสิอ่ะปัญญาเนี่ยตาวงก็บาเลยผิวอ๋อสึกโกท่ามาไอ้สิทธิ์ที่ขณะกูอึดมาตาชื่อได้ด้วยจังปัญญาမျိုးสิที่เปรุเสยเอาเนาะ ขณะด้วยมาใส่อาบะเอ้ยขณะด้วยก็ปัญญาမျိုးสิป่าวบันเนี่ยเลิกลงไปเลยเอ้ออะไรสิโนพุทธบัตรนี่ยี่ตาเนี่ยตึกลึกตึกเย็นนี่แหละดิไอ้สึกลงเบลลุลุนุจูนี่มาไม่ได้กูญาณเนี่ยเลิกอ่ะมั้ยปัญญาเนี่ยเลิกอ่ะมั้ยแล้วนุจูนี่แหละหมอผู้เปียตานามาญานบวงพอในเนี่ยเลิกกูตติปัฏฐานโลตัปปัญญูพญาสิงห์ก็ပြောแก่เลยนอกแต่เบยพญาเล็ดตึกดิก็ญาณเนี่ยโลပြောลงมาไม่ได้กู တကယ်ဖျားကတော့ဘာနဲ့လဲတော့တတိနဲ့လောကမှာအဲကြောင့်ခန္ဓာကိုယ်တွေကညာမျိုးစေပေါအောင်ဖော်တဲ့အလုပ်ကိုဘာလုပ်လို့ခေါ်လဲတတိပဋ္ဌာန်အလုပ်တတိပဋ္ဌာန်ဆိုတာတတိပြထမ်းရွေတတိပြထမ်းရွေဆိုတာတတိဥဆောင်ရွေတတိဥဆောင်နေဆိုတော့သူ့မှာနောက်လိုက်တယ်လေရှင်းမယ်သူ့နောက်လိုက်တယ်ကဘာတူတယ်လဲဆိုတော့မကင်ရှင်းပါတယ်ကတမာတိမကင် 3 ခုကိုပြောတာ ပါတယ်ပါတယ်ဘေဟာလို့တမဝါယမတမတတိတမတမတမဝါယမဆိုတာဝိရိယပဲတမတတိကတတိပဲတမတမတိကတမတိပဲတတိကဥဆောင်နေစဉ်သူ့မှာနောက်လိုက်တရားပဲနှစ်ခုရှိတော့နှစ်ခုရှိတယ်ဘာလို့ဝိရိယနဲ့တမတိပေါင်းလိုက်ရင်တတိဝိရိယတမတိဒီသုံးခုနဲ့အထောက်ရတယ်နားလည်လားတရားရှာရင်ကိုမာတွေ့ပဲကိုမာ တရားတွေ့အောင်ဗာနဲ့ရှာမလဲအဲတတိနဲ့ရှာအဲ့ဒါနှုတ်ကျိုးနဲ့လောက်တာတာနာကြုံကျိုးနှပ်ဖို့အတွက်ဒါလေးတစ်ခုကအပိုင်ဘာလို့ဖခင်ကအေကာယံသောအယံဘိတ်ခွေမဲ့ကိုဒီတတိပဋ္ဌံဆိုတာလေးနိဗ္ဗာန်ရောက်တယ်လမ်းအဲ့ဒါကိုဘယ်ပြီးတော့ညာနဲ့ဆိုတာပြီးညာနာပဋ္ဌံတရားကိုဘယ်တပ္ပညုဖခင်မှာမဟုတ်ဘူးဘာတရားဟုတ်လားဟောတော့တတိပဋ္ဌံတရားကိုပဲဟောရတယ်အဲ့ဒါဒီခန္ဓာ
ုံးကတော့အရက်ထဲကနားလေလွယ်ဆုံးဖြစ်အောင်ပြောတာပါတကယ်တော့ကိုယ်ထဲမှာဒီကိုယ်လို့သိနေုံနဲ့တရားရှာလို့မရဘူးဘာလို့အောင်ဆိုအဲ့ဒီကိုယ်ထဲမှာပထမဆုံးခန္ဓာကိုတွေ့အောင်ရှာမယ်ပထမဆုံးဘာကိုတွေ့အောင်ရှာအောင်တော့အဲ့ဒီခန္ဓာဘာလို့ဆိုခန္ဓာဆိုတာမှယုတ်နံပရမတ်ဖြစ်မှာယုတ်နံပရမတ်ဖြစ်မှာတကယ်အမှန်တရားကရှိရမှာသဘောပေါက်လားအဲတော့ကိုယ်ဆိုတဲ့ထဲမှာဘယ်လိုခွဲခြားရမလဲကိုယ်နဲ့ခန္ဓာကွဲပြောင်းအောင်ပါလို့နော်ခွဲခြားလိုက်ရမယ်နော်အဲဘယ်လိုခွဲခြားအောင်လဲဆိုတော့အလွယ်ဆုံးနည်းလေးပဲပြောပါမယ်ပထမဆုံးဒီခန္ဓာကိုယ်မှာတတိဥဆောင်ပြီးတော့တရားရှာလို့တရားရှာလို့ရနိုင်တဲ့နေရာ၄နေရာရှိတယ်ဒါတော့ဗုဒ္ဓဘာသာတွေသိပါတယ်နော်အဲ့ဒါပါတော့တတိပဋ္ဌာန်၄ပါးခေါ်တယ်ဘာခေါ်လဲတတိပဋ္ဌာန်၄ပါးဒီယုတ်ကံရကြီးကိုကြီးအဲ့ဒါကာယ ानु ပတနာတော့နန်းလို့ပြောရင်နာမအစုဝေး၄ခုရှိရယ်နော်သိတတ်တဲ့ဝိညာဉ်ရယ်ခံစားတတ်တဲ့ဝေဒနာရယ်မှတ်သားတတ်တဲ့သိညာရယ်ကြံစည်စေကူးတဲ့သင်္ခါရရယ်ဘောင်းဘယ်နှခုတော့၄ခုအဲ့ဒီ၄ခုတည်းမလဲထင်ရှားတာကနံပါတ်1ထင်ရှားဆိုကဝေဒနာဝေဒနာဆိုတာကျင့်တတ်တယ်မကျင့်တတ်ဘူးလို့ခံစားနေရတာဟုတ်တယ်မလားအခုဗမာပြည်သားတွေသိကြည့်လိုက်မယ်ဆိုရင်နေ့စဉ်ဘာတွေပြောနေလို့ဆိုကျေနပ်စရာနဲ့
မကျင်နာစရာတွေအကြောင်းကြီးပဲပြောတာအဲ့တော့လောကကြီးကိုဘာလွှမ်းမိုးနေလို့ဝိညာဉ်လွှမ်းမိုးနေတာဘာလွှမ်းမိုးနေလို့အဲ့ဒါဆိုရင်တကယ်လို့များမောဟတရားနာဟုတဲ့ပုံကိုယ်တွေကတို့ဘာလို့ဒုက္ခရောက်တာလဲဆိုတာသိလိမ့်မယ်ဘာလို့ဝိညာဉ်ပစ္စယဆိုရင်ဘာဖြစ်မလို့တဏှာလို့သွားတာပါတဏှာဆိုရင်ဒုက္ခရောက်ခြင်းအကြောင်းဖြစ်တယ်သမုဒိယသစ္စာဖြစ်တာမဖြစ်ဘူးလားတပတ်ပါတယ်နော်ဟုတ်ပြီဘာလဲဝေဒနာအဲ့ဒီဝေဒနာကိုဘယ်လိုပဲခံစားရခံစားရအဲ့ဒီခံစားမှုပေါ်မှာခုနတတိဝိရိယတမာဓိတုနဲ့ဒီစိတ်လေးကိုထားပြီးတော့ရှာရင်လည်းပဲတရားတွေ့နေတယ်ဉာဏ်မျိုးစိပေါ်ပေါက်လာနေတယ်အဲ့လိုဆိုရင်တော့ဒါကိုဝေဒနာနုပတနာဖြစ်သွားမယ်ဘာနုပတနာတော့တခါတခါလောဘဖြစ်နေတယ်စိတ်တူနေတယ်ပေါ့နော်အရာထဲမှာဆိုရင်တော့ဒေါသဖြစ်နေပေါ့အဲ့လိုဆိုရင်တော့ဒါလေးလည်းမထင်ရှားဘူးလားအဲ့လိုဆိုရင်အဲ့ဒီလောဘစိတ်ဒေါသစိတ်လေးလည်းထင်ရှားလို့ရှိရင်အဲ့ဒီပုံမှာသတိဥဆောင်ပြီးတော့လည်းရှာလို့ရတယ်အဲ့လိုဆိုရင်တော့ဘာလို့ခေါ်တော့စိတ်တဏှုပဒနာဘာနှုပဒနာတော့သတိပဋ္ဌာန်လေးပါမယ်ဒီသုံးခုကဒီစိတ်လေးကိုလေ့ကျင့်ပြီးတဲ့အတွက်အလေ့အကျင့်သတိပဋ္ဌာန်ကိုတယ်ဘာလို့လေ့ကျင့်ပြရအောင်ဆိုတော့ဒီစိတ်လေးကတန်ត្រာအစတွေကအဝိဇ္ဇာတဏှာအစရှိတဲ့ကိလေသာတွေနဲ့ပေါင်းလာတာဖြစ်တော့ကိလေသာတွေရဲ့ထုံးစံကခန္ဓာကိုယ်ထဲမှာမပြောဘူးကိလေသာတွေရဲ့ထုံးစံကခန္ဓာကိုယ်ထဲမှာပြောလားမပြောဘူးလားဟုတ်ပြီဒီမှာတက်တဲ့ပုံကိုယ်လေအဲ့ဒါတိတိပါကိလေသာဆိုတာခန္ဓာတွင်းကဖြစ်နေတာမဟုတ်ဘူးလားဗျာခန္ဓာကိုယ်ထဲမှာပြောသလားလို့မတင်တယ်ဘဝလက်တွေ့ထဲမှာလောဘဖြစ်နေတယ်ကိလေသာပဲเนาะလောဘဆိုတာဘာလဲလိုချင်တာလောဘဆိုတာဘာတော့အဲ့ဒီလိုချင်တာခန္ဓာထဲမှာလားအပြင်မဲ့မှာလားလိုချင်တာရှာတဲ့လူတွေကိုယ်ခန္ဓာကိုယ်တွင်းမှာရှာနေလားအပြင်ထွက်ရှာလားလို့လောဘကိလေသာလည်းအပြင်မှာပဲပျော်တာပဲဒေါသထွက်ရင်ကအပြင်ကလူတွေပဲစိတ်တူနာကိုယ့်ကိုယ်ကြတာစိတ်တူကောင်းမှာဟုတ်မသိဘူးအဲ့ဒါအတင်းပြင်းရလို့ဟုတ်ပါဘူးသူများဆိုးကြောင်းကိုကောင်းကြောင်းဆိုတဲ့အတိုင်းပဲကိုယ့်ကိုယ်တော့ကောင်းတယ်မထင်ဘူးလားသူများကြရင်တော့အစွတ်ထင်တယ်ဆိုတော့ဒေါသကလည်းဘယ်မှာပျော်လဲကိလေသာဟုတ်သမီးအပြင်ပျော်တော့ကိလေသာနဲ့ပေါင်းနေဒီစိတ်လေးရတယ်အမောကောင်းတာကိုယ့်ကိုလူကိုမထင်ဘူးကိုယ့်ကိုလူထင်လားလို့တခါတခါဘယ်သူမှလူမထင်ဘူးလို့ပြောတာဘယ်သူမှကြီးလူမထင်တာမဟုတ်ဘူးကိုယ့်ကိုလည်းလူမထင်လင်းလင်းချင်းငါလူပါလားလို့စဉ်းစားတဲ့လူရှိလားမရှိဘူးဟုတ်နဘေးမှာဗာရီများရှောက်ဖြုံနေလို့အဲ့လိုစဉ်းစားတဲ့လူပဲရှိရနော်ကိုယ့်ကိုစိတ်မဝင်စားသလားသူများကိုတော့စိတ်မဝင်စားဘူးလားအဲအားလိုက်တာနဲ့ခုတောင်ဖုံးကောက်ဖို့တင်လို့ရှိရင်ရှိမယ်အဲ့ဒါကိုယ့်ကိုကိုယ်စိတ်ဝင်စားနာလားသူများကောက်စားဝင်စားနာလားဟုတ်တယ်ဒီစိတ်လေးဟာအပြင်မှာပဲပြောနေတဲ့အတွက်ပထမဆုံးကဒီစိတ်လေးကိုဖြူအောင်လုပ်ရမှာဒီစိတ်လေးကိုမလုပ်ရမှာလို့ဖြူအောင်လုပ်ရမှာဆိုတော့အပြင်မှာထွက်လာရင်ဒီစိတ်လေးမဖြူနိုင်ဘူးဘာဖြစ်လို့အပြင်မှာထွက်လဲပြီးဆိုရင်ကိုယ်ခန္ဓာကိုယ်ရဲ့အပြင်ဘက်မှာစဉ်းစားကြည့်လိုက်ပါကိုယ်ကြုံနေတွေ့ခဲ့ဖူးသားတွေအကုန်လုံးစဉ်းစားလိုက်ရင်ဘယ်နှမျိုးရှိလဲဘယ်နှမျိုးရှိလဲဆိုတော့စောစောကပြောတယ်လောကကြီးဟာဝေနာလွှမ်းမိုးတယ်လောကကြီးလောကဆိုတာဘာလွှမ်းမိုးတော့ဝေနာလွှမ်းမိုးတယ်ဝေနာဆိုတာဘာဆိုတော့ကျင်နှက်စရာတွေရယ်မကျင်နှက်စရာရယ်ဒါကြောင့်ဒီစိတ်လေးအပြင်မဲ့ထွက်ပြီးတော့စဉ်းစားလိုက်ပြီဆိုရင်တိုးစရာအာယုံနှမျိုးပဲရှိတယ်တိုးစရာအာယုံဘာလဲဆိုတော့ကျင်နှက်စရာအာယုံနဲ့မကျင်နှက်စရာအာယုံအဲ့ဒီကတခုခုနဲ့တိုးလိုက်မယ်ဒီလိုကျေနပ်စရာအာယုံနဲ့တိုးရင်ဘာဖြစ်မလဲကျေနပ်ရင်ဘာဖြစ်မလဲလို့ကျေနပ်ရင်ကျေနပ်ရင်လိုချင်လာတာပေါ့ဗျာเนาะကျေနပ်ရင်ဘာဖြစ်တော့လိုချင်လာတဲ့ဆိုတော့ဘာဖြစ်လဲလောဘအဲ့တော့ကျေနပ်စရာရှိကိုရောက်လိုက်တာ ਨੇ လောဘဥဆောင်တဲ့ကိလေသာကြီးတင်မှာပဲမကျေနပ်စရာရှိရောက်သွားရင်ကဒေါသဥဆောင်တဲ့ကိလေသာကြီးတင်မှာဒါကြောင့်ဒီစိတ်လေးကအပြင်ထွက်လိုက်တာ ਨੇ ကိတာကြီးတင်ကိုတင်တော့မယ်အဲ့တော့ဖြူအောင်စိတ်ကိုထမ်းဖို့ဆိုရင်ပထမဆုံးတတိဥဆောင်တဲ့တရားများကဒီစိတ်လေးအပြင်ထွက်ပြီးတော့မလဲပဲနဲ့ကိုယ်ခန္ဓာကိုယ်ကိုပြန်ပြီးတော့စိတ်ဝင်စားလာအောင်လုပ်ရမှာမလုပ်ရမှာတော့ကိုယ်ခန္ဓာကိုယ်ကိုပြန်ပြီးတော့စိတ်ဝင်စားလာအောင်တကယ်တော့တတိပဋ္ဌာန်လို့ဆိုတာတတိကဥဆောင်ပြီးတော့ဒီစိတ်လေးဒီခန္ဓာကိုယ်ရုပ်ကောနာနေရဝေဒနာတော့စိတ်တော့အဲ့ဒီပုံမှာစိတ်ဝင်စားလာအရင်လေ့ကျင့်ရမယ်အရင်ပါတော့နော်လေ့ကျင့်ရမယ်အဲ့ဒီဟာအကျင့်လေ
တတိပဋ္ဌာန်၃ခုဖြစ်တဲ့အတွက်ဒီကာယဝေနာစိတ်တဆိုတဲ့အခိုက်အတန့်မှာပြဉ္ညာကိုအသုံးချရတယ်ဘာလို့အသုံးချရတော့ပြဉ္ညာဥမာကာယတွေကအလုံးအသင်ဆုံးပဲအနာပါဏဆိုပါစို့เนาะအနာပါဏဆိုတာဘာလို့ထွက်လေဝင်လေထွက်တယ်ဝင်တယ်ပါဇက်ကအချင်းချင်းပြောလို့ရတာပြဉ္ညာပဲเนาะဘယ်မှာထွက်ဝင်တာလို့ဆိုရင်နာသီးပြားမှာထွက်ဝင်တာအဲ့တော့တတိပဋ္ဌာန်လို့ဆိုတာဒီစိတ်လေးကိုတတိကမလို့အောင်ကတ်ထားပြီးတော့သူနဲ့နောက်ပါဖြစ်တဲ့ဝိရိယကဝင်လေထွက်လေလေးမှန်မှန်ကြိုးစားပြရမယ်ဝင်လေထွက်လေလေးမှန်မှန်ဘာလို့ပဲနော်ကြိုးစားပြရတတိကအဲ့ဒီဝင်နဲ့ထွက်တဲ့အပေါ်မှာဒီစိတ်လေးကိုစူးစိုက်ပြီးတော့ကတ်ပြရမယ်စူးစိုက်ပြီးတော့ကတ်ကတ်ပြီးရင်မှားတယ်ကတ်ပြီးရင်ဘာလို့ရတော့မှားတယ်ဘာလို့ဝင်ဝင်နဲ့ထွက်ရင်ထွက်တယ်တန်လေးပဲမှတ်ထားမှာပါရပါရတော့ဝင်နေထွက်တချို့တရားအမထုတ်တဲ့ပုံကိုယ်တွေကဂျာဘုနာဝဗုဒ္ဓဘာသာမတောက်တစ်ခေါက်တရားကိုဒီနာသီးပြဝင်နေထွက်တယ်လေးမှတ်နေလို့ဘာရုပ်ထုမှလဲလို့သူတို့မေးပါတယ်အဲဒီမှာအာနာပါနလောက်ဖူးတဲ့လူတွေရှိပါတယ်မှတ်ထားပါဝင်နေထွက်တယ်လို့မှတ်နေရင်ဘာအကျိုးရှိတယ်ဆိုမှတ်နေရင်မတွေးဖြစ်တော့ဘူးမှတ်နေရင်ဘာဖြစ်တော့မတွေးဖြစ်တော့ဘူးမတွေးဖြစ်တဲ့အတွက်ဒီစိတ်လေးအပြည့်မရောက်ဘူးမတွေးဖြစ်တော့ဒီစိတ်လေးအပြင်အပြင်မရောက်တဲ့အတွက်ကိလေသာကြီးမတင်တော့ဘူး။ဘာမလို့လဲ။ကိလေသာကြီးမတင်တော့ဖြူအောင်စိတ်ကိုထားရဲ့အလုတ်ကအဲ့ဒီမှတ်ချက်ကစားတာ။မှတ်ထားတဲ့ဖြူအောင်စိတ်ကိုထားတာနဲ့ဘယ်လိုပတ်သက်လဲဆိုရင်မှတ်တဲ့အတွက်မတွေးဘူး။မှတ်တဲ့အတွက်မတွေးဘူး။မတွေးဘူးဆိုတာဒီစိတ်လေးခန္ဓာကိုယ်အပြင်မဲ့မပြေးတော့ဘူး။မပြေးရင်ချစ်စရာအာယုံနဲ့တူပြီးတော့လောဘအစားရှိတဲ့ဥဆောင်တဲ့ကိလေသာကြီးတင်ခြင်းမုန်းစရာအာရုံစီတွေးမိပြေးပြီလို့ဒေါသဥဆောင်တဲ့ကိလေသာကြီးတင်ခြင်းရှိပါအောင်လားမရှိတော့ဘူးအဲ့လိုနေနဲ့လက်ကျင်ပြီးဒါဒီလက်ကျင်ရည်တတိပဋ္ဌာန်၃ခုကာယရယ်ဝေနာရယ်စိတ်တရယ်ကတစ်ခုတည်းပေါ်မှာတသမတ်တည်းမဖြစ်ဘူးပထမဆုံးဒီဝင်လေထွက်လေဆိုတဲ့ကာယကိုဝင်နေထွက်တယ်လို့မှတ်နေရင်းကကိုဒီစိတ်လေးကဉာဏ်ဆရာတွေပေါ်မဉာဏ်ဆရာတွေပေါ်မှာလည်းပြည့်ခြင်းပြည့်လိမ့်မယ်အ ਨੇ စုံခန္ဓာကိုယ်အတွင်းကအောင့်တယ်ပူတယ်နာတယ်ဆိုရင်ဒါမဉာဏ်တော့ဘူးအဲ့ဒီပေါ်မှာပြည့်မယ်အဲ့ပြည့်လို့ရှိရင်သူကနေရာရွှေ့သွားပြီကာယကနေဝေဒနာရှိရွှေ့သွားပြီဘယ်ကနေပဲရွှေ့သွားတော့ကာယကနေဝေဒနာရွှေ့သွားရင်လေတတိယအဲ့ဒါကိုပဲလိုက်ပါဉာဏ်ရင်ကျင်းတ်တယ်မကျင်းတ်ရေးမကျင်းတ်ဘူးအဲ့ဒီခေါင်းစည်းအောက်မှာအများကြီးပြညတ်တည်းရှိပါတယ်ပူတယ်အေးတယ်ကျင်းတယ်ထုံတယ်နာအဲ့ဒီဟာတွေပဲမှတ်တာသူ့ပရမတ်ကိုပိုင်ရင်ပရမတ်ကကင်လို့မရဘူးသူ့ပရမတ်ကိုပိုင်ရင်သူ့ပြညတ်ကိုကင်ရတယ်သူ့ပရမတ်ကိုပိုင်ရင်ဘာလို့ရတော့သူ့ပြညတ်ကိုကင်အဲ့ဒါပဲမှတ်နေဝေဒနာနိဗ္ဗာန်အဲ့ရနေပြီးအပြင်မဲ့ထွက်ပြေးပြန်ပြီဆိုရင်လည်းကျင်းတ်စရာမကျေနပ်စရာနဲ့ပဲတွုံးမှာပဲเนาะခန္ဓာကိုယ်တွင်းကိုပြည့်ရင်လဲကျေနပ်စရာမကျေနပ်စရာနဲ့ပဲတွုံးမယ်ခန္ဓာကိုယ်အပြင်မဲ့ကိုပြည့်ရင်လဲကျေနပ်စရာမကျေနပ်စရာနဲ့တွုံးမှာပဲအဲ့တော့ဒီခံစားချက်ချင်းကအတူတူပဲကွဲပြားတာကဘာလဲဆိုရင်ခန္ဓာကိုယ်အတွင်းမှာတွေ့ရတဲ့ကျေနပ်စရာမကျေနပ်စရာကအခုကြုံနေတာအခုဘာဖြစ်တော့အခုကြုံနေတာဖြစ်တဲ့အတွက်အခုခံစားရတယ်အခုခံစားနေရတာကိုမှတ်လို့ဝေဒနာ అను ပဒနာဖြစ်တယ်သဘောပါလားအပြင်မက်ကကျေနပ်စရာမကျေနပ်စရာကခုကြုံနေတာမဟုတ်ဘူးဟိုရှိတုန်းကလည်းဖြစ်ရင်ဖြစ်ပဲငငယ်တုန်းကလည်းဖြစ်ရင်ဖြစ်ပဲမနေ့ကလည်းဖြစ်ရင်ပဲခုနကလည်းဖြစ်ရင်ဖြစ်ပဲခုမဟုတ်တာတော့သိကြတယ်ဒါပေမဲ့မကျေနပ်တာကတော့မကျေနပ်တာပဲเนาะဥမာဈေးတဲ့သွားဝယ်တဲ့ဟိုအလေးခုလွှတ်တဲ့အိမ်ရောက်မှသိတယ်ကျေနပ်လားမကျေနပ်ဘူးဒါပေမဲ့ခုခံစားရတာမဟုတ်ဘူးအဲ့ကျတော့ဘာဖြစ်လဲဆိုတော့နောက်မှာတွေ့မယ်ငါအတင်းငါအကြောင်းသိစေမယ်ဘာဖြစ်လာလဲဒေါသစိတ်ဖြစ်သွားတယ်ဘာစိတ်ဖြစ်တော့အဲကျေနပ်စရာလေးနဲ့တွေ့တယ်ဆိုတော့ဈေးကလည်းမှန်တယ်အလေးကလည်းမှန်တယ်အဲမျက်နှာကလည်းချိုးချိုးဟုတ်လားအဲ့လိုကျေနပ်စရာလေးတွေ့တယ်ဆိုတော့ဘာဖြစ်တော့နောက်မှာလည်းဒီလိုဈေးစိတ်လေးနဲ့တွေ့ရင်တော့ကောက်မှာပဲဆိုတော့ဘာဖြစ်လာလဲလောဘစိတ်ဖြစ်တယ်အဲ့တော့အပြစ်မဲ့ပြေအဲ့ဒီစိတ်နှစ်ခုတစ်ခုခုဖြစ်တယ်ဖြစ်လို့ရှိရင်လည်းပဲ तू ကနေရာပြောင်းသွားရင်ကိုကလည်းခေါင်းစီပြောင်းလိုက်ပေါ့နော် तू ကလောဘစိတ်ဒေါသစိတ်ရှိရရင်ကိုကလည်းစိတ်တာနုပဒနာလို့ပြောင်းလိုက်အဲ့လိုဘယ်ပြည့်ပြည့်တတိကတတိနဲ့ဝိရိယကမပြတ်လိုက်ပြီးတော့
ူကိုမှတ်ခိုင်းနေပြီဆိုရင်သူကဘာလုပ်ခွင့်ရအောင်မှတ်ခိုင်းနေပြီမှတ်ခိုင်းနေပြီဆိုတဲ့စကားလုံးကိုအဘိမှန်သင်မှုတဲ့လူတွေမှတ်တာမှတ်လို့ရတာသိညာပညာမဟုတ်ဘူးเนาะမှတ်လို့ရပါမှတ်တယ်ဆိုတာသိညာသိညာဆိုတာပညာကိုတော့မှတ်လို့ရတာပရမတ်ကိုမှတ်လို့မရဘူးဘာလို့လဲဆိုဘယ်ပရမတ်မှမှတ်ချိန်မရှိဘူးဒီပဇလဝိယနဒီတော်တော်ဝိယရေတဖြတ်ဖြတ်နဲ့ဖြစ်ပြနေတာမှတ်လို့ရတာပါတော့ပညာပဲအဲ့တော့ဝိနေထွက်တယ်ကျင့်တယ်မကျင့်ဘူးပူတယ်အောက်နေနားတယ်ဒါတွေပါလေတော့ပညာအဲ့လိုလေ့ကျင့်ပါများလို့ဒီစိတ်လေးအပြင်းမပြေတော့ဘူးတတိကထားပြီးတဲ့နေရာမှာပဲမြဲသွားပြီဆိုလို့ရှိရင်အဲ့ဒါတမာတိဖြစ်တယ်လို့ပြောတာဘာလို့ဖြစ်တော့အတ္တိမတရားထိုင်ခြင်းကစတာကိုထားတဲ့အာယုံလေးပေါ်မှာစိတ်ကလေးအထိုင်ကျသွားတာကိုတရားထိုင်တယ်လို့ခေါ်တယ်သိပါမလားအံပောက်ပါတဲ့ကြီးရမ်းရမ်းရှောက်ပြောမနေကျွန်တော်ဗမာနိုင်ငံမှာပေပြီးထိုင်နေရင်အပယ်မျိုးစစ်ပြုတ်ပြီဆိုတဲ့ဝါဒတွေတော်တော်ထွန်းကားနေတယ်အဲထိုင်နေသလားဟဲ့ဒီအခင်းကြီးပေါ်မှာတင်မကြီးချပြီးတော့ထိုင်နေတာကိုအထိုင်ခေါ်တာမဟုတ်ဘူးဖုရားပြောတယ်ကာယဝေနာစိတ်ဓာဓမ္မဆိုတဲ့တတိပဋ္ဌာန်ရဲ့အာယုဘောမှာဒီစိတ်လေးဘာဖြစ်တော့အထိုင်ကျသွားတာကိုတရားထိုင်တယ်အထိုင်မကျခင်လေ့ကျင့်တာကိုတရားထိုင်တယ်ပဲသုံးပြီပဲတကယ်တော့တရားလေ့ကျင့်တာအထိုင်ကျသွားပြီဒီစိတ်လေးဒီနေရာတည်သွားပြီဆိုတော့သူ့ကိုတမာတိဖြစ်ပြီလို့ခေါ်တယ်ဘာဖြစ်ပြီလို့ခေါ်တော့တမာတိဖြစ်ပြီဆိုရင်တမာတိသိက္ခာရင့်လာရင်နောက်ကပညာသိက္ခာကလိုက်လာပါတယ်နော်ပညာသိက္ခာဥစဉ်ခဏခဏပြောပါတယ်ပညာပထမဆုံးအစကစူဇန်းစင်ញင်ကစတယ်ပညာအစဘယ်ရလဲစူဇန်းစင်ញင်တာပါဠိလိုတော့ပညာအစဝိမန္တလို့ခေါ်တယ်ဝိမန္တဆိုတာစူဇန်းစင်ញင်တာပါပဲဥမာကူဝင်နေထွက်တယ်လို့ဒီစိတ်လေးကမလုပ်နေရတော့မှတ်နေရတယ်ဘယ်မှာမှတ်နေရတော့နာသေးပြားလေးပါဘယ်မှာတော့နာသေးပြားလေးပေါ်မှာမနီဒါလေးကစိတ်ကမှတ်နေတာစိတ်ကသိတာမဟုတ်ဘူးစိတ်ကဝင်နေထွက်တယ်ဆိုတော့သိနိုင်စွမ်းမရှိဘူးဘာလို့လက်ခံမဲ့နာသေးပြားလေးလက်ခံမဲ့ဘာလို့နာသေးပြားလေးဆိုဟိုနှာခေါင်းအတွင်းကအနတ်ကိုယူတဲ့ကာဏပတာဒမဟုတ်ဘူးနာသေးပြားဆိုတာကာယပတာဒနာသေးပြားဆိုတာဘာလို့ကာယပတာဒကာယအကြည်တက်လေးအဲ့တော့ကာယပတာဒသည်အပြင်ကဘယ်အာယုံကိုယူနိုင်လဲဆိုရင်ဘယ်အာယုံကိုလက်ခံနိုင်လဲဖုတ္တပါယောကိုပဲလက်ခံနေတယ်။ဘာဝဲလက်ခံနေတော့ဖုတ္တပါယောဆိုတဲ့အတွေ့ပဲ။ဒါကြောင့်ဝင်နေထွက်တယ်ဆိုတာမှတ်နေရတာတကယ်သိတာမဟုတ်ဘူး။ဝင်လေလေးဝင်လာလေဒီနာသီပြားကိုထိတယ်။ထွက်လေလေးထွက်ရင်လည်းနာသီပြားကိုထိတယ်။အဲ့ဒီထိတယ်ဆိုတဲ့ဖုတ္တပါယောကိုသာကာယအကြည်ကလက်ခံတာ။ကာယအကြည်လက်ခံတဲ့အချိန်သိပြီလို့ရှိမှကာယဝိညာဉ်ဖြစ်တာ။သိပါလား။အဲ့တော့စူးစမ်းလိုက်တဲ့အခါကျတော့ဝင်နေထွက်တယ်ဆိုတာမှတ်နေရတာပဲတကယ်သိတာကတော့ဘာတော့ဝင်လေလေးဝင်လာရင်လည်းထိတယ်ထွက်လေလေးတိုးထွက်တော့လည်းထိတယ်ဒါလို့ဆိုရင်အခုတရားထုတ်နေချိန်မှာငါ့မှာဘာရှိတယ်အဲ့ဒီထိနေတဲ့သဘောလေးနဲ့ထိတိုင်းထိတိုင်းသိနေတဲ့သဘောလေးလို့အဲ့လိုစသိတယ်ခုနဝင်နေထွက်တယ်ဆိုတဲ့ကာယ ानु ပတ္တနာလည်းပျောက်သွားပြီကျဉ်တ်တယ်မကျဉ်တ်ဘူးဆိုတဲ့ဝေနာ ानु ပတ္တနာလည်းပျောက်သွားပြီလောဘစိတ်ဒေါသစိတ်ဆိုတဲ့စိတ်တာနုပဒနာလည်းပျောက်သွားပြီ။ဘာလေးရှိတော့သဘောလေးပဲလို့ရှိတယ်။ဘာလေးပဲရှိတော့သဘောလေးပဲ။အာနာပါနကာယနုပဒနာဆိုရင်လည်းထိတဲ့သဘောလေးပဲ။ပြင်ထိတိုင်းရင်သိတဲ့သဘောလေးပဲ။ဝေနာရဆိုရင်ခံစားတဲ့သဘောလေးနဲ့သိတဲ့သဘောလေး။စိတ်တာနုပဒနာရပြောမယ်ဆိုရင်လည်းစိတ်လေးဖြစ်တဲ့သဘောနဲ့သိတဲ့သဘောလေးဆိုတော့နောက်ဆုံးဘာဖြစ်တော့သဘောလေးပဲကျန်တော့တယ်။ဘာလေးပဲကျန်တော့တော့ဒါပေါ်လေးပဲကျန်တော့လို့ဆိုရင်ခုနပညာအကူနဲ့မှတ်ရတဲ့လက်ကျင်ရည်တတိပဋ္ဌာန်၃ခုကလွန်သွားပြီ။ဒါလေးပဲရှိတော့တယ်။ဒါပေါ်လေးအဲ့ဒီဆိုင်ပရမတ်နယ်ကိုစရောက်တယ်တဲ့ရှေးဆရာကြီးတွေကဒါပေါ်ဆက်ဆက်ပရမတ်လို့ခေါ်တယ်။ဘာလို့ခေါ်တော့ဒါပေါ်ဆက်ဆက်ပရမတ်ပရမတ်နယ်စရောက်ပြီဆိုရင်အဲ့ဒီဒါပေါ်လေးပရမတ်ဆိုရင်ယုတ်လားနန်လားလို့ခေါ်ရတော့မှာပေါ့နော်။အဲ့တော့ထိဘာနဲ့ဘာနဲ့ထိနေလဲဝင်လေထွက်လေဆိုတဲ့ဝါရောယုတ်နေကာယအကြည်ဆိုတဲ့ယုတ်ယုတ်နှစ်ခုထိနေအဲ့တော့ထိဆိုတာလေးကဘာလဲယုတ်နှစ်ခုထိတာသူ့ကိုခန္ဓာခွဲလိုက်ရူပခန္ဓာသူ့ကိုခန္ဓာဖွဲ့လိုက်ရင်ဘာလို့ရူပခန္ဓာ
ကိုဆိုတာမရှိတော့ဘူးရူပခန္ဓာစပေါ်ပြီเนาะပြီးရင်သိတယ်သိဆိုတဲ့အထက်မှာစောစောကပြောခဲ့ပြီအစုဝေးလေးခုပါတယ်သိခြင်းဆိုတဲ့ဝိညာဉ်နဲ့ခန္ဓာရဲ့ခံစားခြင်းဆိုတဲ့ဝေဒနာနဲ့ဝေနဲ့ခန္ဓာရဲ့မှတ်သားခြင်းဆိုတဲ့သင်ညက်ခန္ဓာရဲ့ကြံစီစိတ်ကူးခြင်းဆိုတဲ့သင်္ခါရခန္ဓာရဲ့ပေါင်းခန္ဓာဘယ်နှပါတော့၄ပါနာမခန္ဓာ၄ပါအဲ့တော့ ठी နဲ့သိနဲ့ပေါင်းလိုက်ရင် ठी ကရူပခန္ဓာသိကနာမခန္ဓာ၄ပါဆိုရင်ပေါင်းပါတော့ခန္ဓာ၅ပါဖြစ်သွားပြီခန္ဓာ၅ပါပေါ်လာပြီကိုယ်ဆိုတာကြီးရှိသေးလားမရှိတော့ဘူးအဲ့တော့ပရမတ်နေတဲ့စရောက်ပြီအဲ့တော့ဘာပရမတ်လဲဆိုရင်ခုနပြောတဲ့အတိုင်း ठी တာကဝါယောယုတ်နဲ့ကာယအကြည်ယုတ်ဆိုတဲ့ယုတ်ပရမတ်သိတာကတော့နံပရမတ်ပေါ့သိတာကတော့ဘာလို့နံပရမတ်သူတို့ဆိုရင်ဒီခန္ဓာကိုယ်မှာဘာနဲ့ဘာပဲရှိတော့တော့ယုတ်နဲ့နာမည်ရှိတယ်တဲ့ရှိတယ်ဆိုတဲ့အသည့်ကွဲသွားပြီညာလို့ဆိုရင်တော့နမရူပပရိစေတာညာတကယ်ပဲသိတယ်ငါဒီခန္ဓာကိုယ်ကြီးထဲမှာယုတ်နဲ့နာနာရှိတယ်လို့ဆိုရင်ငါသူတို့ဘာယောက်ျားမိန်းမစသည်ထင်မှန်မှားစရာမရှိတော့ဘူးအဲ့ဒီမှာသက်ကာယနဲ့ဒိဋ္ဌိနဲ့ကွဲသွားတာသက်ကာယဆိုတာခန္ဓာကိုယ်မှာထင်ရှားရှိနေတာဘာနဲ့ဘာလဲဆိုယုတ်နဲ့နာအဲ့ဒီအရှိတရားထင်ရှားပေါ်လာခြင်းကြောင့်အထင်မှားနေတဲ့ဒိဋ္ဌိသက်ကာယပေါ်မှာအထင်မှားနေတဲ့ဒိဋ္ဌိကွာသွားတာဒိဋ္ဌိကစကွာတယ်ဝိပဿနာမဖြစ်သေးဘူးသောပါလားဒီဥစ္စာကမတောတကဗုဒ္ဓဘာသာတွေမဟုတ်ဆရာတော်ကြီးကဒိဋ္ဌိကိုအရင်ခွာဆိုရင်ဟာဒိဋ္ဌိကဘယ်လိုလုပ်ခွာလို့ရမှာလို့ဘာလို့ရှောင်ညင်းတာတရားမထုတ်ဘူးလို့ရှိရင်ဆရာတော်ကြီးတွေကိုမပြတ်မှန်းတာအကောင်းဆုံးပဲအခုဘယ်ကစခွာတော့အခုဝိပဿနာမဖြစ်သေးဘူးယုတ်နဲ့နာမည်ရှိတယ်လို့သိလိုက်တာနဲ့ဘာကွာသွားတော့ဒိဋ္ဌိကမကွာဘူးလားဘာလို့တော့ငါသူဘာယောက်ျားမိန်းမအသက်လိပ်ပြဝိညာဉ်ကောင်းဆိုတာဘာမှပြောစရာမရှိဘူးလို့အမြင်ရှင်းသွားလို့ဒိဋ္ဌိကွာတယ်နော်ဟုတ်ပြီဒိဋ္ဌိတကွာပြီဒီယုတ်တိဏ္ဏလေးကဘယ်လိုဖြစ်တယ်လဲဘယ်လိုများဖြစ်တယ်လဲဆိုတာဒီနေ့ဥစဉ်တော့ဗမာပြည်ဗုဒ္ဓဘာသာလောကမှာသိတ်တန်တရားရှိခြင်းမှာရှိပါလိမ့်မယ်ဟိုဖေဟလက်ထက်ကတော့ရှိပါတယ်ဘာလို့လဲဆိုတော့အဲ့ဒီတော့ကဗျမနဝါဒကြီးကအရာရာကိုတကုရှင်ကဖန်ဆင်းထားတယ်တကုရှင်ကဖန်ဆင်းထားတဲ့အတွက်မြဲတယ်ခိုင်တယ်လို့အဲ့ဒီယူဆကြီးလွှမ်းမိုးနေတာဆိုတော့အခုဗုဒ္ဓဘာသာအရာဒီတရားအထုတ်တော့မယ်ဆိုရင်စစင်းစားရပြီအခုယုတ်နဲ့နာန်ဆိုတော့ဟုတ်ပြီဒီယုတ်ဒီနာဒီယုတ်နဲ့ဒီနာမဲ့ရှိရတော့မှန်ပြီအဲ့ဒီယုတ်နာန်ကလည်းအစင်လာစွဲယူခဲ့သလိုတကုရှင်ကြီးများဖန်ဆင်းထားတဲ့အခိုင်အမာပစ္စည်းလားလို့စဉ်းစားကြည့်တဲ့အခါဘယ်လိုတွေ့မလဲဟိုတိပိဟာတွေစာတွေကိုမကြည့်ပါနဲ့အခုကိုတရားအထုတ်နေတဲ့အခိုင်တွေကိုပဲကြည့်ပဲထိဘာလို့ထိရလဲဝင်လေဝင်လာခြင်းကြောင့်လည်းထိတယ်ထွက်လေလေတိုးထွက်ခြင်းကြောင့်လည်းထိတယ်ဒါပေမဲ့ထိဆိုတဲ့ရုပ်ကလေးကလည်းအကြောင်းကြောင့်အကျိုးဖြစ်နေတာပဲသိဘာလို့သိရလဲထိလို့သိတာထိဆိုတဲ့သိစရာလေးပေါ်လာလို့သိတယ်ဆိုတာဖြစ်တာဒါပေမဲ့သိဆိုတဲ့နာမ်လေးကလည်းသူ့အကြောင်းကြောင့်သူ့အကျိုးပဲဒီအကြောင်းရှိလို့ဒီအကျိုးဖြစ်တာဆိုရင်ဒီအကြောင်းမရှိရင်ဒီအကျိုးလည်းပြတ်သွားမှာပဲဘယ်တကုရှင်ကမှခိုင်အခိုင်မဲတီအောင်လှုပ်ထတာမရှိဘူးလို့သိရင်ယုံမှန်တန်တရားဝိဇိကိစ္စကင်းသွားတယ်အဲ့ဒါကိုပရိစ္ဆာသုံးပတ်သိလို့ခေါ်တယ်နော်ပရိစ္ဆာသုံးပတ်သိဆိုတာမူလနှစ်ပြားရှင်းရဆနှစ်ပါးပါညာကိုအလွတ်ရတာမဟုတ်ဘူးဒီအကြောင်းလေးရှိရင်ရှိလို့ဒီအကျိုးဖြစ်တယ်ဒီအကြောင်းမရှိရင်ဒီအကျိုးကပြတ်တယ်ဣမတ်သမိန်တတိဣတံဟောတိအိမတမိန်အတ္တိဣဒနာဟောတိလို့အမြင်ရှိရင်ပရိစ္ဆာသမုပ္ပါအတိရတယ်အဲ့ဒီခါမှာဘာဖြစ်တော့ဝိသိကိစ္စလည်းဘာကြောင့်များဖြစ်ပါလဲဆိုတဲ့တန်တရားမရှိတော့ဘူးဘယ်တုန်းကဖြစ်ခဲ့ပါလဲအရင်ကလားခုလားလည်းမရှိတော့ဘူးအခုအကြောင်းရှိရဲ့အခုအကျိုးဖြစ်တယ်ဆိုတာအမြင်ရှင်းသွားရင်စဉ်းစားကြည့်ဗုဒ္ဓဘာသာဝင်ဒီကြာဘူးနာဝရအပေကိုမောရှာပေးနေတဲ့ကိလေသာနှစ်ပါးဖြစ်တဲ့ဒိဋ္ဌိနဲ့ဝိဇ္ဇကိစ္စသည်ဥပဒနာညာမဖြစ်ခင်နေရဖြစ်နေပြီသဘောပေါက်လားအဲ့ဒီမှာဒီအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတာလေးကိုစဉ်းကျင်ကြည့်ရင်အကြောင်းရှိရင်ဖြစ်တယ်ဖြစ်ပြီးရင်ပြတ်တယ်ဆိုတဲ့အသည့်ပေါ်လာရင်တော့ဝိပဿနာညာအစစ်ဖြစ်ပြီဖြစ်ပြီးရင်ပြတ်တယ်ပြက်ပြက်သွားခြင်းဟိုအနိစ္စမြင်တယ်လို့ခေါ်တယ်အနိစ္စခရတ္ထေနာခရတ္ထေနာ
ဖြစ်လာပြီးတိုင်းဖြစ်လာပြီးတိုင်းပြက်ပြက်သွားတာကိုသိချင်းကြောင့်အနိစ္စအနိစ္စလက္ခဏာကိုမြင်တယ်အဲ့ဒီအနိစ္စလက္ခဏာကိုမြင်ပြီးဆိုရင်အပြက်ဘေးမကင်းတဲ့မကင်းမှုဆိုတာကိုသိရင်ဒုက္ခဘယထေနာတဲ့ဘယထေနာအပြက်ဘေးမကင်းမှုဆိုတာကိုသိရင်ကြောင့်ဒုက္ခဒုက္ခလက္ခဏာကိုလည်းမြင်တယ်အဲ့တော့အပြက်ဘေးဘယ်မှာမကင်းမှုဆိုပြီးအခိုင်အမြဲ တိနေတယ်ဆိုတော့အနှစ်အသားသာရောရှိပါဦးလားမရှိဘူးလို့သဘောပေါက်ရင်အနတ္တအတ္တရကထေနာအတ္တရကထေနာအဆိုင်အခဲတည်တဲ့အနှစ်အသားမရှိဘူးလို့သဘောပေါက်ရင်အနတ္တအနတ္တလက္ခဏာကိုလည်းမြင်နေဆိုရင်ညာမျိုးစေတော်တော်ပြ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 ောက်ပါပြီ။ဘာညာခေါ်မလဲဆိုရင်ဥပဒနာညာအဲ့ဒီကြမှာဥပဒနာညာကဖြစ်တာသူ့ရင်မှာနမရူပပရိစ္ဆေဒညာအခိုက်မှာဒိဋ္ဌိကိုခွာရတယ်။ပစ္စယပရိကညာအခိုက်မှာ ဝိဇိကိစ္စကိုခွာရတယ်အခုတော့ဒိဋ္ဌိနဲ့ဝိဇိကိစ္စအနောက်ရှက်ကင်းတဲ့အတွက်ဖြစ်သောတရားရသည်ပြတ်သွားတယ်ဆိုတာကိုယထာဘုဒ္ဓဟောတိုင်းမှန်စွာသိမြင်နေညာယထာဘုဒ္ဓညာလို့လည်းခေါ်ပါတယ်အဲ့ဒါကိုပဲဝိပဿနာเนาะအရင်ကတည်းကဖြစ်ပြီးရင်ပြတ်တာကလွယ်လို့ဘာနှစ်တာရမှာမရှိဘူးဆိုရင်အဲ့ဒီသင်္ခါရပေါ်မှာတဖြည်းဖြည်းလစ်လျူရွှေ့တဲ့သင်္ခါရဥပ္ပကညာအဆင့်အထိဆက်
တဲ့ပုဂ္ဂိုလ်တိုင်းအမြင့်ဆုံးရရှိရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုခွင့်အတိရောက်နိုင်မယ်လို့ဘုရားရှင်ဟောတော်မူတဲ့အတိုင်းမိမိတို့အစဉ်တန်းကိုသိပြီမိမိတို့ရဲ့အဓိကသရမျိုးစီညံမျိုးစီများကိုအစွမ်းကုန်ဖော်ထုတ်ကအပယ်လွတ်ခွင့်ကတုံမလွတ်ခွင့်သာမကတန်ត្រာလွတ်ခွင့်ဖြစ်တဲ့မဉ္ဉံဘုံညာဖြင့်နိဗ္ဗာန်တရားမျက်မှောက်ပြုနိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဆရာတော်အရှင်သူမြတ်မြန်မြန်လေးတော့လို့ခြေစုံဥခိုက်ယူကျိုးစွာရှိခိုးကြောပါ၏ဖျားဒီကနေ့ကြွားလာကြတော့တရားနာပရိသတ်အပေါင်းမှဓမ္မပူဇာလူတော်ငွေ233,000ကျပ်စက္ကပ်လူရမ်းပါတယ်ဗျာလူတော်ငွေများကိုအလူရှင်များကိုစားမေဇိမအလင်တရားလူတော်တင်မှကိုစိန်မြင့်မှစက္ကပ်လူရမ်းပေးပြီးကပ္ပိယကာရကအဖြစ်မေဇိမအလင်တရားလူတော်တင်မှကိုနေလင်းမှလက်ခံရယူပေးပါရန်ပန်ကြားအပ်ပါတယ်ဗျာအဲ့မှာရှိမှာမြန်ချင်းဆိုင်ထိုင်လိုက်သာဓုသာဓုသာဓုပါဗျာဥတင်ဝင်းဒုံဝင်းခိုင်မိသားစု KMG ကုမ္ပဏီလစ်မတက်မန္တလေးမှဓမ္မပူဇာလူတော်ငွေ3000ကျပ်ဒေါခင်ထင်းနှင့်မောင်နှမမိသားစုများမှဆရာတော်ဘုရားကြီးမွေးနေ့ပူဇာအဖြစ်ဓမ္မပူဇာလူတော်ငွေ9,000ကျပ်တို့ကိုစက္ကပ်လူရမ်းပါတယ်ဗျာလူတော်ငွေများကိုဒေါခင်သေးမှစက္ကပ်လူရမ်းပေးပါရန်ပန်ကြားအပ်ပါတယ်ဗျာသာဓုသာဓုသာဓုပါဗျာမေဇိမအလင်တရားလူတော်တင်မဓမ္မပူဇာလူတော်ငွေ10,000ကျပ်စက္ကပ်လူရမ်းပါတယ်ဗျာလူတော်ငွေများကိုမေဇိမအလင်တရားလူတော်တင်မကိုတန့်စင်မှစက္ကပ်လူရမ်းပေးပါရန်ပန်ကြားအပ်ပါတယ်ဗျာသာဓုသာဓုသာဓုပါဗျာကြောက်လာကြတော့တရားနာပရိပတ်အပေါင်းတို့ဟာအာဟာရဒါနအလူရှင်မိသားစုများမှာဒုက္ခမဝင် Diamond Video ယုံမိသားစုမှလူရန်ထားပါတယ်ဗျာဓမ္မမိတ်ဆွေယောဂီသူတော်စင်အပေါင်းတို့ဗျာဒီကနေ့ညအများကောင်းမှုပေါင်းစု
ลุรันจาโรลุรงเวสุสุบองมาตงเสกโกเต็งตงตองเจ็ดเจ็บบาดเลยพี่ฮะเสียรอเชิญดูมีพี่ฮะแต่มาปุซาลุรงเวียมีสักแค่ลุรันเจนสี่เซนปีสองยองพี่ฮะดูวิโดยูเดซัวเช่าท่าอับบาดเลยพี่ฮะเกี่ยวกับอะไรสิมีเบื่อยาวเนาะอีดามีเป่าเนี่ยในบ้านนัดตาปีสี่ยอฮอดูยินดียักกูแต่วิโดโดสุบองอาทุ ปิโลกเขปิโตดานาเก้ามุตีลาเก้ามุบาวนาเก้ามุวิยาวิสสะกุตุเก้ามุอสุสุดีเสียงคาเตลุนยิยาในบ้านอีอัตถาอัปปะพิปัสสิตาอีมาปัญญาปะกาตบะตัดดานาเทมาอีเก้ามุ กุโดโพโกจิสุจิมามิบานนบานเนี่ยเสียงธรรมะเราโกอุทัยทายุโกเจ้าหน้าธรรมายงเจ้าหน้าจังเจ้าหน้าเอียงเจ้าหน้ามิโยยาเจ้าหน้าลกาเจ้าหน้าตานาโรเจ้าหน้าอาศัยกุนโตนาปังโตอาลกาตันตระ สัสสัมมะยะคุปวะไดอ๋อโตสักเคจักกุนโตมิบาปุปวะเสียธรรมะสุยมิวญาติไม่ถึงกับฮารุอะไรกันคาเทงกุนโตวินิยะตุกิดะตุกิดะตัดดาวะอุดมยารุอะไรกันอเมีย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  อเมีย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 ปีเวงาบาอีเจ้าดูนี่ถ้าดูทำเนี่ยก้าวมืออีพวกบากาโกยาสีขันซานในอาวันเมียววันตาตาลูกคนไหนดีพิจารณาเสียดอกุโตอเมียอเมียอเมียอย่าบากงล้อ ตาดูตาดูกุโดอเมียอเมียอเมียยิรอมุจาบาโกโลตาดูตาดูตากุโดอเมียอเมียอเมียยิรอมุจาบาโกโลตาดูตาดูตาดู อันลูอันยังทรงลูกเส้นดานเนี่ยลูกคุยมีอาพิจารณาภาษีแต่มาไม่สวยยกอิดรอเซียนบ้านอพยา เสียรพยาเปลี่ยนเลยจ้าจีรมุวิพีเดด้วยเสียรพยาหูไม่ได้บูดได้บูโซกรอจาวากุนสุพยาเสียรพยาเปลี่ยนเกมบาซีใส่เสียเกมบาซีกูเสียเกมบาซีกูใส่เนปยาฉันดาสวาพินเสียรพยาขันดาวงกูทัตนาวงกู เลือกกูจ้าสองเยนในมาซีเสียรอปียังกินมาซีใส่เสียงกินมาซีกูเสียงกินมาซีกูใส่เนปยาฉันดาสวาพินเสียรอขันดาวงกูตาดนาวงกูเลือกกูจ้าสองเยนในมาซี เสียรอเด็ดดอยาโจชิบาซีเสียรอเด็ดดอยาโจชิบาซีเสียรอเด็ดดอยาโจชิบาซีตาดูตาดูตาดูบาพยา
သမမိတ်ဆွေယောဂီဒုရောဇင်ပေါင်းတို့